าสนาကိုဘုန်းကြီးကတစ်လျှောက်လုံးဒီဒီနေကြသွားမှာကိုဆိုးလေဘာဖြစ်လို့နေကြသွားမှာကိုတလောက်ဆိုးရတုံးလို့ဆိုတော့ဘုန်းကြီးတို့ဗုဒ္ဓမြတ်စွာကအင်မတန်မှမြင့်မြတ်တော်မူပါတယ်အင်မတန်လေသာသနာရောက်တဲ့နေရာမှာအကျိုးများစေခြင်းလို့ဒီပြိဋိဘံသံဃာနီးတောင်းမှဒီသာသနာတော်အတွက်ဩဝါဒပေးတော်မူခဲ့ပါတယ်။ဒါကြောင့်ဗုဒ္ဓမြတ်စွာဘုရားဒီစိတ်ထဲမှာအာယုပြုတဲ့အခါဆင်းလူတော်ရုပ်ဘဝတော်စီရီတော်ဒီလိုရှိမှရောက်နေပြီလို့စိတ်ကတက်တော်ထင်ရှားဖရရောက်အောင်အာယုပြုလေရှိပါတယ်။ဒါတော့ဒီဖရရဲ့မြင့်မြတ်တော်မူပုံနဲ့ဟုတ်ပါရမီပြည့်တော်မူခဲ့ပုံတွေကိုထားပြီးတော့အင်မတန်ကြည်ညိုပါတယ်အင်မတန်ကြည်ညိုတော့ဒီသာသနာတော်ကြီးကိုဂုဏ်ရှိသိရှိနဲ့ဒီနိုင်ငံမှာလည်းအကျိုးများသာသနာမှာလည်းဂုဏ်ရှိရှိနဲ့ဒီလိုဖြစ်စေခြင်းတဲ့ဆန္ဒကြောင့်အနာဂတ်သာသနာကိုရေးခဲ့တဲ့အခါတုန်းကတော်တော်များများပုဂ္ဂိုလ်များကဤတရားဘွယ်အကြောင်းဘွယ်တွေဘုရားမြတ်စွာရဲ့အလိုတော်မဟုတ်ပါဘူးဘုန်းတော်ကြီးပြန်တော်မူတဲ့အခါမပြန်တော်မူခင်ကတသဆေဝတွေကိုအာရပါရပြုစုလူတန်းကြပါပြန်တော်မူပြီးမှဘာမှမသိတော့မှဒီဆရာကိုပူဇော်တယ်ဆိုတာမဟုတ်ပါဘူးစသည်ဖြင့်ဘုန်းကြီးကရေးခဲ့တဲ့ဥစ္စာကိုပုဂ္ဂိုလ်များကလက်ခံပြီးတော့အများတန်ခါများကလက်မခံဘူးဖြစ်လို့ဘာမှခရီးမရောက်ခဲ့ပါဘူးခရီးမရောက်တော့ကအခုသာသနာရေးနဲ့ဆက်လာပြီးတော့ဘုန်းကြီးတို့သာသနာကိုအထင်သေးခံရပါတယ်ဒီကျောင်းမှာဘုန်းတော်ကြီးတွေရဲ့ကျောင်းမှာစာသင်မဲ့ကျောင်းသားမရှိတော့ပါဘူးပြီးတော့သာသနာထဲမှာဘယ်လိုယဟန်ဖြစ်တယ်ဘယ်လိုတာမဏေဖြစ်တယ်လို့မသိရပေမဲ့လို့ဟိုအမြင်မတော်တာတွေကအမတန်တွေ့နေရပါပြီပြီးတော့ဘုန်းကြီးကဒီသာသနာကိုဘယ်လိုများပြုပြင်လို့ရပါမလဲလို့စဉ်းစားရင်စဉ်းစားရင်ကဘုန်းကြီးကြောင်းတိုက်မှာတော့မပြုပြင်လို့မဖြစ်ဘူးဆိုတဲ့အနေမျိုးနဲ့ပြုပြင်ခဲ့ပါတယ်ပြုပြင်တော့ကဘုန်းကြီးပထမစာသင်ပေးတုန်းကယခုလက်ရှိစာရဘုန်းကြီးတွေစာသင်သားဘဝတုန်းကဘုန်းကြီးကြောင့်မှာစာတတ်မှုကိုဘုန်းကြီးကပဒါနထားပြီးတော့သင်ပေးပါတယ်ပြီးတော့မှတော်တော်ကလေးစာတော်လို့အရွယ်အဲစာမေးပွဲတွေနဲ့အရှင်သင်တော်မှာဟိုဘေးမှာလွယ်လွယ်ကလေးဝင်လိုက်ဖို့လို့ဘုန်းကြီးကညွှန်ပြပြီးတော့သင်ခဲ့ပါတယ်နောက်တော့ဘုန်းကြီးကစာရင်ရေးဖို့ရံဖက်မှာအာတန်နေတာဖြစ်တော့စာရင်သားတွေကိုစာကြဘုန်းကြီးတွေနဲ့ပဲဒီလိုပဲထားခဲ့ပါတယ်အဲ့လိုထားခဲ့ရကနောက်တော့ဘုန်းကြီးတို့ကျောင်းကလည်းစာမေးပွဲတွေအဝင်များလာပါတယ်စာမေးပွဲတွေအဝင်များလာတော့ကကိုဆရာဒီဆရာများကလည်းအနေထိုင်နဲ့အဲသိသိအောင်ပြုပြင်တဲ့စာမေးပွဲလည်းအောင်တယ်လို့ဆိုပြီးတော့သိလာကြပါတယ်ဘုန်းကြီးကလည်းစောစောကလာတဲ့ခက်ကြီးကြီးတွေဟာအချိုးစားကြသားပဲလို့ဆိုပြီးတော့အဲလက်ခံပါတော့လေလို့ဒီကမနဲ့ဆုံးတတ်နိုင်လို့ရှိရင်လက်ခံပါတော့လို့ဆိုတော့လက်ခံလိုက်တာလွန်ခဲ့တဲ့ဝါဒက950ကျော်လာပါတယ်950ကျော်လာတဲ့အချိန်မှာဘုန်းကြီးကတော့ဒီဩဝါဒပေးချိန်မှာပေးတယ်မနဲ့စောစောဆုံးစပြီးရင်ဩဝါဒပေးတယ်နောက်တော့သူတို့သူတို့ချင်းမကျင်နဲ့တာနဲ့ဘုံဆန္ဒပြတဲ့သဘောမျိုးနဲ့ဘုန်းကြီးသိအောင်ဆိုပြီးတော့ဟိုတော်ကလေးလာပြီးကြော်လောက်ကဝိုင်းဟာအချားဟာနဲ့စူးစူးပူပူလေးဖြစ်လာပါတယ်ဘုန်းကြီးကဘာမှမမှန်ပါဘူးဘာမှစိတ်မဆင်းရဲပါဘူးသာသနာကိုပြန်ပြန်ပြီးတော့စစ်ပါတယ်နေ့တိုင်းဩဝါဒပေးတယ်အဲသူတို့တချို့ရဲ့ဝန်းထဲမှာစိတ်ထဲမှာဒီဩဝါဒမရောက်ဘူးဒီလိုကောက်ချက်ချတာပါတယ်စာမေးပွဲတွေကိုဥတည်ပြီးတော့စာသင်နေတဲ့ဤဟာတကယ်လဲစာချဖို့ရံလွယ်လွယ်ကူကူနဲ့မတတ်ကြပါဘူးပြီးတော့အခုပြန်ပြီးတော့ဘုန်းကြီးကျောင်းတိုက်ကိုပြောနေပါတယ်
She don't have pony, then don't have a chair, then can be the same. Sammy will go Umdevane. Sammy will go Ude Bogu, the Dijama Lavane. Yaku Lola Zero sounds Jatanari by the guy. Then a Gijani Lumu, Songkan Lu, Nizom Maya Babu. Nizom Maya Lushi and Pony got Chapito Majuni Babu, and their song was a Tantan Bade. Dayao, the Nizom Kanlu Maya Bogu Mia Piani Java, oh, Nizom Yare Kalekan Bame. โอ้สุราบูราတော့ဘာလို့နှင်လာပါလားမပြောဘူးအကြောင်းရင်းပုံကိုနှစ်ပါးကိုတော့ခဝဲဝဲသွားနေကြတော့တော်တော်ကြာကြာကြီးကျွန်တော်ပြောတာပါတယ်ကိုရင်ခန့်ငယ်ငယ်တွေတို့တို့ကွေးတွေနည်းနည်းပါးပါးကြားနေတယ်အဲ့ဒီတို့ကွေးတွေတို့ကျောင်းတိုက်ဝင်လာလို့ရှိရင်တော်တော်နဲ့ဆက်မှာမဟုတ်ဘူးဒါကြောင့်ခန့်ငယ်ငယ်ကိုရင်ကလေးတွေကိုယ်ကိုဆိုင်ရာဆိုင်ရာပြန်ပြီးတော့ဆုံးနေမှနေကြအောင်အဲနေဆုံးခန့်လ
Tora nee anglo daga piang bi dong mubiao nian lu. Di di sa den ni miao nee dong ma piet dong bu. Di tege dra de ya nee ma piet dong ma be lu. Edro do bo bao bi dong mubiao nian lu. Bi do sa ja pong yi de gu le pong yi pata ma den bi de a dan piang bi dong gu. Ni ni den ya yao den ya. Piet bi gu le tro le ma men mang si nee lu so bi do sa mi we gu mu ma ta nee lu. Ku jiao dai ma lo lo se pien ni ba de. ပြီးတော့တရားအားမထုတ်လို့လည်းပဲဒုတ်ဒုတ်ဒီစာရည်သင်နေတဲ့ဥစ္စာဟာဘလောက်မှအရာမဖြစ်ဘူးဒီတော့ကအားလုံးပုဂ္ဂိုလ်တွေဟာအချင်းယူပြီးတော့ကိုတရားထိုင်တဲ့ဤဘာဝနာပွားတဲ့ဤကိုလုံးမှဖြစ်မယ်ဘာဝနာပွားမှဒီစိတ်တရားဒီမြင်ရင်တက်တဲ့နဲ့သူတော်ကောင်းစီဖြစ်မယ်ဟိုမနေနိုင်လို့ရှိရင်လည်းပဲစောစောကလူထွက်ကြဖို့ကိုရင်ကကြီးကြီးတွေရောဘာတွေရောလူထွက်ကြဖို့နေနိုင်လို့ရှိရင်ကောင်
အသားကြောင်လုတ်ကြပါတနေ့လောက်ဆိုတာသူတို့ကြိုးစားအောင်လို့ပြောနေတာဘုန်းကြီးကနှစ်နှစ်လောက်အသားကြောင်လုတ်မယ်လို့ကြိုးစားထားပါတယ်အဲ့ဒီနှစ်နှစ်လောက်အသားကြောင်တော့မှအသက်ကလေးတွေကိုရွေးပြီးတော့စိတ်ချလက်ချမှာလက်ခံမယ်သာသနာကိုတော့မပြုတ်လို့မဖြစ်ပါဘူးလို့အဲ့ဒါလို့ဘုန်းကြီးကအကြောင်းမှပြောပြီးတော့နေပါတယ်ဒါတော့ယခုဒီတရားဝဲဟာဘုန်းကြီးကဒီဟိုလို့လုံးဆော်တဲ့တရားပွဲလည်းမဟုတ်ဘူး။ဘုန်းကြီးကိုလာကြောက်ပြီးတော့တရားပွဲကျင်းပဗျာစီဆိုတဲ့တောင်းပန်တဲ့တရားပွဲလည်းမဟုတ်ဘူး။ဒီဘုန်းကြီးဟိုကလေမြန်ကဆင်းရင်ပဲဆရာတော်စီလျှောက်သလားဆရာတော်ခွင့်ပေးသလား။ဟိုမှာတရားပွဲကျင်းပဖို့6နာရီဝိုင်းအောင်ပြေမှာကျင်းပဖို့တော့ပြန်ဟိုမှာအဲစာရီဘာရီကန့်လန့်နေပြီလို့ဆိုတော့ဘုန်းကြီးကစဉ်းစားတယ်ဘယ်နဲ့လုပ်ကြပါလိမ့်မလို့စဉ်းစားပြီးတော့သူတို့စိတ်မပြည့်စုံနဲ့ဒီဘုန်းကြီးအနာဂတ်သာသနာအကြောင်းကိုဟောမယ်အလုံးပရိသတ်လည်းသိရရောဘောလို့ဆိုပြီးတော့ဘုန်းကြီးကလည်းဝမ်းမြောက်ဝမ်းသာနဲ့ပဲမလျှောက်တဲ့တရားပွဲကိုခွင့်ပြုထားတယ်သီလာအဲဒါတော့မလျှောက်တဲ့တရားပွဲကိုဒီသာသနာကိုဒီခုကြွလာတဲ့သံဃာတော်များလည်းစတဲ့ရင်သာသနာသံဃာနာတင်ပုံတွေသိပြီးပြီဒါပေမဲ့လို့ဘုန်းကြီးနဲ့ဟိုအများနဲ့ဒီတချို့နေရာမှာကွဲနေတာကဘုန်းကြီးကကောက်ချက်ချတယ်အဲဘယ်နေရာမှာဘာလုပ်တယ်ဆိုတာကောက်ချက်ချတယ်အများကစာတင်သွားတယ်စာချသွားတယ်တဲ့ဘုန်းကြီးကတော့အတော်တော်များများကောက်ချက်ချလေးရှိတယ်ပြီးတော့ကသံဃာနာတင်တဲ့အခန်းကိုတူတူကောက်ချက်ချစရာရှိတာတွေကိုတော်တော်များများလူကြီးတွေလည်းနားလည်ပြီးသားဖြစ်တယ်သံဃာတော်များလည်းနားလည်ပြီးသားဖြစ်တယ်ဒါမဲ့ဘုန်းကြီးကောက်ချက်ချပြီးတော့ပြောပါဦးမယ်ဘုရားမြတ်စွာဘုရင်နိဗ္ဗာန်ဆံတော်မူပြီးတဲ့နောက်အရှင်မဂ္ဂတ္တပကဒီဘုဒ္ဓမြတ်စွာ9ရက်လောက်မှာသုပတ္တယဟန်ဆိုတာအရှင်မဂ္ဂတ္တပနောက်ကပါလာပါတယ်အရှင်မဂ္ဂတ္တပကပြိဋိဘာဆန်းတဲ့အချိန်မှမရှိပါဘူး9ရက်လောက်ကြာမှရောက်လာပါတယ်အဲ့ဒီအခါမှာသုပတ္တဆိုတဲ့ယဟန်ကြီးကဟိုစောစောဖျားရှိတော်မူစဉ်ကသူကဖျားကိုအဲမအမယာအလူခံပြီးတော့ရတဲ့ဆန်းတဲ့စီရင်းနဲ့ဆိုပါတော့တောပပြားကြီးတွေနဲ့အဲ့ဒါတွေနဲ့ဆွတ်ကပ်ဖို့လို့ဆိုပြီးတော့ဆွတ်ချက်သူစိတ်ကူးနဲ့သူနဲ့ဆွတ်ချက်ထားလို့မနေ့ကျတော့ဗုဒ္ဓမြတ်စွာဆွမ်းကံကြွားတော်မူတဲ့အခါမှာသူဆုံးကိုခံဖို့ရန်ဆိုတော့ဗုဒ္ဓမြတ်စွာကပယ်တော်မူလိုက်ပါတယ်မအမရဘူးလို့ဆိုပြီးတော့ပယ်တော်မူလိုက်တော့သူအမှန်တရားရုံးလုံထားပါတယ်နောက်တော့ဗုဒ္ဓမြတ်စွာပြိဋိဘာဆန်းတော်မူပြီဆိုတဲ့အချိန်မှာသူကရှင်မဂ္ဂတ္တပနောက်ကပါလာပါတယ်900တဲကအဲ့ဒီ900တဲကပါလာတော့ရှင်မဂ္ဂတ္တပကလမ်းခရီးမှာအဝေးကဒီနတ်ပန်းကြီးကိုယူပြီးတော့လာတဲ့
ပရဘိုက်တယောက်ကိုမြင်လို့ဗုဒ္ဓမြတ်စွာဘုရားနိဗ္ဗာန်ဆန္ဒတော့သိပြီဒါပေမဲ့နောက်ကပါလာတဲ့ပုဂ္ဂိုလ်တွေကအစိမ့်ကလေးတွေဒီသာသနာကိုဒီတင်ကျော်ရောက်တာမဟုတ်ဘူးဘုရားကိုမဖူးဘူးအမှန်တန်ဘုရားပူကျင်တဲ့စိတ်နဲ့လိုက်လာကြတာရုတ်တရက်မြတ်စွာဘုရားဘုရားနိဗ္ဗာန်ဆံမတွေ့ရလို့ရှိရင်အမြင်မတော်အောင်ကိုတွေ့ကြလိမ့်မယ်စောစောကတော့တဲ့မှာငိုပါစီတော့လို့ဆိုပြီးတော့အသင်ဒီနဗ္ဗညိဘေကရလာတော့ဒါကိုတော်တို့ဗုဒ္ဓကွယ်လွန်လို့ဆိုပါတော့ဣစီနာကွယ်လွန်လို့အဲ့ဒီကနတ်ပန်းကြီးကိုရလာတယ်လို့ဆိုတော့ကွယ်လွန်လို့ဆိုတဲ့စကားကြားတာနဲ့ပဲဟိုဒီကြီးရွာကပါလာတဲ့ယဟန်ကလေးတွေမရှိနိုင်မဆဲနိုင်ဒီဟိုလဲပြီးတော့သွားအောင်မတ်တက်ကလဲပါအောင်တော့ကငိုကြပါတယ်အဲ့ဒီမှာသုဘဒ္ဒယဟန်ကြီးကအာငါချင်းတို့မငိုကြနဲ့တို့ခုမှလွတ်လပ်သွားတယ်ကိုယ်တော့ကတော့ဘယ်ဟာမှအဖို့ဘယ်ဟာအတဲနဲ့တို့ကိုချုပ်ချယ်နေတာယခုတော့ကိုလို့ရှင်တာလို့ရပြီငါရှင်တို့ပြောစရာမနှံကောင်းသွားပြီသူကပြောတော့ဒီအချက်ကိုရှင်မကတ်တော်ကမတ်တော်မူထားပါတယ်ဒါပရိနိဗ္ဗာန်ဆံပြီးလို့အလုံးကြားတော်မူကြတဲ့ကြားကြတဲ့အတိုင်းတိတ်ပြီးတော့ရက်ကြရမှသာပဲနဲ့မလဲမကင်းပါတဲ့ရက်ကလေးလောက်ထားပြီးတော့မိသိန်းကျိုပြီးတဲ့နောက်တတော်ဝေဘာနဲ့နေမှာရှင်မကတ္တပါကဒီသံဃာတော်အများကိုရှင်းဝေပါတယ်ရှင်းဝေတဲ့အခါမှာနှရှင်တို့ဗုဒ္ဓမြတ်စွာကတရားတော်ဟောတော်မူတဲ့အခါမှာဥမာအကြောင်းကလျော်စွာသုတ်တံဝိနည်းဟောတော်မူတဲ့ပညာတော်မူတဲ့ဒီမှာအကြောင်းကလျော်စွာဟောတော်မူတဲ့ပညာတော်မူတဲ့ဒီတော့လို့ဒီစီကစင်ကမရှိဘဲနဲ့ဒီလိုသာထားကြလို့ရှိရင်မကြခင်ကွယ်သွားလိမ့်မယ်ဒါကြောင့်မို့လို့ဘုဒ္ဓမြတ်စွာရဲ့တရားတော်များကိုဝီနည်းဆိုရင်ဝီနည်းတသအဲ့ဒီဝီနည်းထဲမှာလည်းပဲပါရတိကအခန်းတို့သံဃာတိတဲ့အခန်းတို့စသည်အပြင်အကုန်လုံးစီကစင်ကသံဃာနာတင်ကြဆိုရဲ့ဘောရင်ရွတ်ကြဆိုရဲ့ပိုင်ပိုင်ပြီးတော့သုတ္တံမှာလည်းပဲသုတ်အရှင်ကြီးတွေကိုဒီကနိကဲဆိုတဲ့နာမည်နဲ့သုတ်အတူလေးတွေကိုကုဋကနိကဲဆိုတဲ့နာမည်နဲ့အလေအလတ်တွေကိုမသိမှနိကဲဆိုတဲ့နာမည်နဲ့အဲ့လိုသူရသူရတွေပေါင်းစပ်ပြီးတော့ရွတ်ဆိုကြဆိုရဲ့ဒါသံဃာနာတင်တယ်လို့ခေါ်တယ်အဲ့လိုအမိတ်ကြီးတော့အာလုံးသံဃာများကဒီလိုဆိုရင်သံဃာနာတင်ဖို့ရန်လျောကန်တဲ့ယဟန်တော်များကိုရွေးတော်မူပါလို့ဆိုတော့900လောက်ရှင်အနန္ဒာနဲ့တကွဆိုပါတော့ပေါ့900လောက်ရွေးပါတယ်အဲ့တော့ရွေးပြီးတော့မှဒီရွေးတဲ့အခါမှာပေါ့လေမရွေးခင်အရှင်မကတ္တမမိန်တော်မူတာဒီအတ္တမောမသူတော်တို့ဤတရားသည်ကိုယ်ရေဒိဗ္ဗတိမထွန်းကားမီတမောသူတော်ကောင်းတို့ဤတရားကိုပฏิဘာဟိယတိမတမ်းမြာမီအဝိနည်းဝါရီနောဝီနည်းမဟုတ်ဟုပြောလေရှိတဲ့ပုဂ္ဂိုလ်တို့သည်ကိုယ်ရေဒိဗ္ဗတိမထွန်းကားမီဝိနည်းဝါရီနောဝိနည်းကိုပြောလေရှိတဲ့ပုဂ္ဂိုလ်တို့ဒီပုရေပုဂ္ဂိုလ်တို့ကိုပုရေပฏิပိုင်းယတိအတမ်းမြင်မခံရမီအန္တယခုနေကသံဃာယမပေါင်းစုယောဂသံဃာနာတင်ကြကုန်စုနဲ့ဒီမကြခင်ထုံးကားလိမ့်မယ်အတ္တမတွေမကြခင်ထုံးကားလိမ့်မယ်အဲ့ဒီအခါမှာသံဃာနာတင်ဖို့ရအနှောင့်အယှက်ဖြစ်တော့မှာပဲပြီးတော့အတ္တမဝါဒီမထုံးကားခင်ခုနေကသံဃာနာတင်ကြဆိုရဲ့ဘုန်းကြီးကဒီအချက်ကလေးကိုတောက်ချက်ချတယ်အရှင်မဂ္ဂတောဘာလက်ထက်တော်တို့ကဗုဒ္ဓမြတ်စွာဘုရားနိဗ္ဗာန်ဆံပြီးတော့ရက်လက်တောင်းမကြသေးဘူးရက်တို့ကအတ္တမဝါဒီထွန်းကားလိုက်မယ်အဝိနည်းဝါဒီဝိနည်းကိုအကောင်းမပြောတဲ့ပုဂ္ဂိုလ်တွေထွန်းကားလိုက်မယ်အဲ့ဒီတို့ကလည်းကိုယ်ကထွန်းကားလိုက်မယ်ထွန်းကားလိုက်မယ်ဒါလို့အမိန့်တော်ရှိခဲ့တယ်ဒါတော့ဘုန်းကြီးကဟိုကလေးကူကဒီအတ္တမတွေဟာသုံးကားပေါ်ရမြင်ပြီးသားဖြစ်နေပြီဒါလေးကိုဘုန်းကြီးတောက်ချက်ချပါတယ်ပြီးတော့ကောင်းပြီရွေးကြလို့ဆိုတော့ရွေးပါတယ်900လောက်ရွေးပြီးတော့ကယခုလာပေါင်းရက်ပေါင်းဘယ်လောက်ကျန်သေးတယ်မိမိတို့ကိစ္စရှိရာမိမိတို့နိစ္စရာကိုကြွကြပါသံဃာနာတင်မယ်ဆိုလို့ရှိရင်တော့ကရာဇကြုံမြို့ကိုသံဃာနာတင်ဖို့ရန်အားလုံးကြွကြပါလို့အမိန့်ပေးပါတယ်
ပါပြေလို့ရာဇယုံမြုပ်ကိုရွေးရတဲ့ဒုံးလို့ဆိုတော့ရာဇယုကနေဖို့ရန်ကြောင်းများတယ်ဒီတဆက်ရှိရတော့ကြောင်းတကြီးတွေရှိတယ်ယခုတန်ခါနာ900ချောင်းရောင်းလဲလဲနေဖို့ရန်နေရာရှိတယ်တကဒါဇယုံမြုပ်ကကိုယ်စရကံကျေဝန်းပါတယ်တင်္ဂါ900ဆုံးခံလို့ရပါတယ်ဘုန်းကြီးကဒါကိုကောက်ချက်ချတယ် အရှင်မဂ္ဂတပါတော်သံဃာနာတင်တော့ငါဘယ်မင်းဘယ်သေးကောင်မှအာမကိုဘူးတရားကိုဘုန်းကြီးအောက်ချက်ချတယ်အဲ့ဒီကြောင်းတွင်ဘယ်မှမအသိစောက်ဖွေရမလို့ဘူးအဲ့ဒီဒါဇယုံမြို့မှာတဆက်ရှိရတော့ကြောင်းတဲ့ကြီးတွေသံဃာ900နေလောက်တယ်ဒါဇယုံမြို့မှာဆုံးခံပုံပေးလောက်တယ်တရားတို့ပြင်ပုဂ္ဂိုလ်များတော့ဝါရင်းမှာမလာခဲ့ကြမနေရပါနဲ့လို့အရှင်မဂ္ဂတပါကသတ်မှတ်ပြီးတော့ဒါဇယုံမြို့ကိုသံဃာနာတ
တရားဓမ္မတွေသိလဲအာကိုလာတယ်မဟုတ်ဘူးသိလဲပဲတာဝန်မပေးလာဘူးမိမိတို့တာဝန်ကိုမိမိတို့ဖြစ်တယ်လို့ကလေးထမ်းပြီးတော့အလုပ်လုပ်တော်မူကြတယ်ဒါကိုခွန်ကြီးအမတန်စိတ်ဝင်စားတယ်တရားကိုဆုံးကိုခံစားတယ်အဲ့ဒီဟာတွေကိုခွန်ကြီးအကုန်လုံးစိတ်ဝင်စားပြီးတော့ဝါကကန်နေကြတော့တန်ခါတော့900အသေးသေးကြွတော်မူလာကြပါတယ်အသေးသေးကြွားတော်မူလာတဲ့အခါမှာကျောင်းတွေကပြက်နေတယ်တချို့အဲဆိုပါတော့အမိုးပြက်ခြင်းလည်းပြက်မယ်အကျန့်တွေဘာတွေပြက်ခြင်းလည်းပြက်မယ်တချို့လည်းပဲခန္ဓာကိုကျိုးတယ်ပြက်တယ်ပုံလကိုပူတွေဘာတွေတက်တယ်ပြီးတော့ဒီဟာတွေကိုတလလုံးလုံးပြုပြင်ကြအောင်ဆိုရဲတဲ့ရှင်မကသဘာတို့ကလည်းကျောင်းပြင်ဖို့ရန်ပထမဆုံးကျူးစာရပါတယ်ကြည်စမ်းဘယ်တကားတကမမှာကြီးကြီးကျယ်ကျယ်ဒုက္ခမပေးဘူးနော်တလလုံးလုံးကြောင်းပညာအုံးဆိုရဲ့ဗုဒ္ဓမြတ်စွာကသေနာသနာဝတ်ကိုပြညတ်တော်မူတယ်ကြောင်းနေပြက်လို့ရှိရင်ပြင်ရမယ်လို့ဆိုတဲ့ဥစ္စာကိုပြညတ်တော်မူတယ်တဲ့တလလုံးလုံးကြောင်းပညာအုံးဆိုရဲ့ဘုန်းကြီးကဒီမထင်မြတ်တည်းရဲ့အလုလုပုံကိုအလုတိုင်းအလုတိုင်းဘုန်းကြီးစိတ်ဝင်စားပြီးတော့ပါနေပါတယ်ဒီတော့ကတလလုံးလုံးကြောင်းပြင်ကြဆိုရဲ့လို့ကြောင်းနေတာတလောက်ပြက်တဲ့ဥစ္စာတန်ခါနဲ့ဘလောက်ကွဲကွာနေတုံးလို့ဆိုတော့ဘုဒ္ဓမြတ်စွာဘုရင်နိဗ္ဗာန်စံတော်မူတာကကဆုံလက်ပြီနေယခုရောက်တာကဝါဆိုလက်ပြီဆိုပါတော့ပေါ့ရောက်ကြတယ်ဘလောက်သာကွာတုံးဆိုတော့ကဆုံနှယုံဝါဆိုနှစ်လပဲကွာဒီနှစ်လလောက်အတွင်းမှာပြူတန်သမျှလည်းပြူတယ်ပြက်တန်သမျှလည်းပြက်တယ်ပောက်တန်သမျှလည်းပောက်တယ်ဆိုတော့ဒီကြောင်းနေဘုန်းကြီးကပြောတယ်ခွန်ကြီးနေတဲ့ဒီကြောင်းကလေးတွေလောက်တော့မကောင်းဘူးသူဒီရှိကဟုတ်တယ်ဝေလုံအောင်ကြောင်းတိုက်ကြည့်ကောင်းတာကောင်းပါလိမ့်မယ်တတိုက်တလေကအဲတာဝတိပြီမှာအနာရဘိတို့ဝိသကာတို့ဆောက်တဲ့ကြောင်းကြီးတွေကောင်းပါလိမ့်မယ်တကြောင်းတလေကအခြားကြောင်းတွေကကြီးကြီးမားမားကြောင်းကြီးတွေမဟုတ်ဘူးဆိုတဲ့ဥစ္စာခွန်ကြီးကောက်ချက်ချလို့ရတယ်သိခိုင်ခိုင်မားမားကြီးလည်းမဟုတ်ဘူးဆိုတဲ့ဥစ္စာကောက်ချက်ချလို့ရတယ်ပြတော်ဒီပထမသံဃာနာတင်ကြီးအမတန်အကြီးအကျယ်စုဆောင်ပြီးတော့လုပ်ရမယ်ကိစ္စမှာဘယ်တကာရကမကမှာဆွတ်တာရောမရှိဘူးဘဒုကမှာဆွန့်ကျွေးရလို့တာဝမလာဘူးအားလုံးဆွန့်ခံပြီးတော့ဖုံးပေးကြတယ်ဒီတနည်းတော့ဘုန်းကြီးကဂုံယူတယ်ဒီတော့ကြောင်းပြင်ဖို့လို့ဆိုတော့ကလက်ဖက်ရှိကြတယ်အဲဓာတ်တောင်မရှိဘူးဆောက်ပဲကမရှိဘူးဒီတော့ကဒီအဇဒတမဟာရာဇာစီကိုသွားပြီးတော့ဒီဆွန့်ရတယ်လို့ရကြရပါတယ်။ဘာများအလိုရှိပါတော့ခရီးတို့လျှောက်တော့ခုတန်ခါနာတင်ဖို့ရံတန်ခါများနေမဲ့ကျောင်းတွေမှာအပြည့်အစုံတွေရှိလို့ဒီဟာတာကြောင့်မလက်အလုံးနဲ့လုံမဲ့လူများအလိုရှိတယ်ဆိုတော့လက်သမားပါပဲ။အဲ့ဒါကိုဒီကလက်သမားနဲ့ပဲခွားနဲ့ဆောင်းနဲ့ဘာနဲ့အကုန်လုံးပို့လိုက်တော့ဘုန်းကြီးချင်းတယ်လက်သမားတွေလုံလောက်အောင်ဟုတ်ချင်မှဟုတ်မယ်ယဟန္တာဒီတောင်းတော်ကြီးတွေတာမန်ယဟန္တာမဟုတ်ဘူးရှင်မကတ္တဝါကတဖြည်းကြီးကထွက်လာခဲ့တယ်အဲရှင်အာနန္ဒာတို့ကမင်းကြီးမင်းသားကထွက်လာခဲ့တယ်ရှင်သူတို့ဓာတ်တို့ကမင်းကြီးမင်းသားကထွက်လာခဲ့တယ်အဲ့လိုတောင်းတော်ကြီးယဟန္တာကြီးတွေပြီးတော့အဋ္ဌိပတ်ရှိပြီးသားပုဂ္ဂိုလ်တွေအဲ့ဒါတွေကိုကြောင်းမြင်တဲ့အခါမှာဘုန်းကြီးကကူရှာရပေလိမ့်မယ်
တဲ့တော့ဒီအရှင်မြတ်များလည်းစဉ်းစားကြည့်ပေါ့ဒီရှေးတုန်းကနှစ်လလောက်တန်ခါးနဲ့ကွဲကွာနေတဲ့ကျောင်းတွေသာပျက်စီးတယ်လို့ဆိုရင်ဘယ်နည်းနဲ့မှမကြည့်ကြနိုင်ဘူးဒါကိုတပည့်တော်ကကောက်ချက်ချတယ်ပြီးတော့လက်သမားတွေလုတ်တဲ့နေရာမှာရှင်မာကတ္တဘာသာစပြီးတော့အဲကိုင်းစရာရှိတာကိုခုကိုင်းပေးမယ်အဲထုစရာရိုက်စရာရှိလို့ရှိရင်လည်းပဲအားနေလို့ရှိရင်ဒီလက်သမားတွေအားနေတဲ့လက်နဲ့ကလေးနဲ့ထူမယ်ရိုက်မယ်ဒီအချောကိုင်းတာမဟုတ်ပါဘူးအကြမ်းမဲ့ပြင်တာပါပဲဒီတော့ကပထမသံဃာနာအမှန်တအကြီးကျယ်ဆုံးပါဒါပြလို့ဆိုတော့ကျမ်းစာတွေကိုဘုရားတရားတော်တွေကိုစီကဆင်ကလောက်ရမယ်ကိစ္စပါဒီတော့အမှန်တကြီးကျယ်တဲ့ကိစ္စကိုအမှန်တယဟန္တာတောင်တောင်ပြေးတွေတကုတ်ဣတိပါပြည့်စုံတဲ့ပုဂ္ဂိုလ်တွေကြောင်းပြင်ရတယ်မနဲ့ကြလို့ရှိရင်ဆုံးခံပြီးတော့ဖုံးပေးကြတယ်ပြီးတော့ကြောင်းပြင်ကြတယ်ဒါကိုတိတ်ပြီးတော့တပည့်တော်များဆွဲနေတယ်ကဲဒီလိုနီးနဲ့တန်ဃာနာတင်မယ်ဆိုပါတော့ပေါ့ဟိုအဲ့ဒီတုန်းကတန်ဃာနာတင်မဲ့နေရာကိုကြီးကြီးမားမားမရှိလို့အဇတတစီကိုအကူကြီးကတောင်းတော့စာကတော့ဆိုပါတယ်အဇတတကအမှန်တန်ကောင်းတဲ့ဒီဓမ္မယုံကြည်ပေါ့လေမန္တကြီးမန္တပလို့ခေါ်တယ်အမှန်တန်ကောင်းတဲ့မန္တကြီးကိုသူကဆောက်လုပ်ပြီးတော့လူပါတယ်လို့တော့ဆိုပါတယ်ထားပါတော့အဲ့ဒီဟာပဲအကောင့်တွေ့တယ်ရှင်ပြန်ရတယ်တလောက်ကြီးကြီးမားမားဘာမှမတွေ့ဘူးကဲဒီလိုပထမသံဃာနာတင်ပြီးရောပထမသံဃာနာတင်ပြီးလို့ဒုတိယသံဃာနာတင်ရမယ့်အချိန်မှာအနှစ်တရာလောက်ရှိသေးတယ်အနှစ်တရာလောက်ရှိတဲ့အချိန်မှာဘုန်းကြီးကဒီတရားကိုလည်းမှတ်တမ်းတင်တယ်။ဘာဖြစ်လို့တော့ဆိုတော့ဇေရဝန်เจ้าကဘယ်မထီမြတ်ဒုတိယသံဃာနာတင်တဲ့မှာပါလာတယ်လို့စာမှာမရှိဘူး။ရှင်အာနန္ဒာရဲ့တပည့်ကြီးတွေပါလာတယ်လို့ဆိုတယ်။ပြီးတော့ဗုဒ္ဓမြတ်စွာရဲ့သတင်းသုံးတော်မူတဲ့ဇေရဝန်เจ้าတော်ကြီးအမျိုးမျိုးသောဘေးရန်เจ้าမဆောင်ထိနိုင်ဘူးမဆောင်ထိနိုင်လို့မို့ဇေရဝံเจ้าတော်ကဘယ်ယဟန္တာမတိမြဒုတိယသံဃာနာတင်မှာပါတယ်လို့မတွေ့ရဇေရဝံเจ้าကြီးတောင်းမှရှိခြင်းမှရှိတော်မယ်တရားတော်ဓမ္မတွေကဒီဘုန်းကြီးရဲ့เจ้าတိုက်လာပြီးတော့ဒီเจ้าတိုက်ကြီးဟာဘုန်းကြီးမရှိရင်ဘယ်နဲ့လုံမလဲကိုအဲเจ้าတွေကဘယ်လောက်များနေပြီကိုဘယ်လောက်ဘယ်နဲ့လုံမလဲကိုဘုန်းကြီးကပြောတယ်ဇေရဝံเจ้าတော်ကြီးဘုရားသခင်သုံးတော်မူတဲ့เจ้าတော်ကြီးတရားမရှိတဲ့အခါကျတော့ရှင်အာနန္ဒာတို့ရှင်မကတ္တပတို့ရှင်အနုရုဒ္ဓတို့တောင်တောင်ပြေယဟန္တာကြီးတွေရှိပါတယ်အဲ့ဒီယဟန္တာကြီးတွေထိမ့်သိမ့်မှဧကံပါပဲအဲ့ဒီယဟန္တာကြီးတွေဆက်လက်ပြီးတော့ထိမ့်သိမ့်တဲ့ဇေရုံအကြောင်းကြီးတောင်မှအနှစ်တရာလောက်ရောက်တဲ့အခါကျတော့အဲ့ဒီအကြောင်းကဘဒုသံဃာနာတင်မှာပါတယ်ဆိုတာကိုမတွေ့ရပါဘူးတရားတောင်ပရိနိဗ္ဗာန်ဆံသွားသေးတာဘုန်းကြီးပါမှုတို့သိဖို့ဒီဇေရုံအကြောင်းတော်ကြီးတောင်မှပြက်သေးတာဘုန်းကြီးကြောင့်ဘာဖြစ်တယ်လဲပြက်ပေါ့ဘုန်းကြီးကဒီလိုထားပါတယ်ဒီလိုလည်းပြောပါတယ်အဲ့ဒီဒုတိယသံဃာနာတင်ရခြင်းရဲ့အကြောင်းဟာအရှင်မြတ်တို့လည်းသိပြီးသားအတော်များများစာပေလိုက်စားတဲ့ပုဂ္ဂိုလ်လည်းသိပြီးသားတစ်ချိန်မှာဝေသာလီပြည်ဝိစီတိုင်းမှာယဟန်မြတ်ကဥပုံနေကြတော့ဒီခွက်တစ်ခုပေါ့လေအဲဖလားကြီးတစ်ခုသပြီးတော့ခြေထက်ပြီးတော့တကားတို့တအားသမျှတက်ကြဥပုသေးတွေကိုဥပုသေးတွေတအားသမျှတက်ကြအဲဒီဟာနဲ့ပဲပေါ့လေအဲသံဃာများရဲ့အသုံးဖြစ်လိမ့်မယ်လို့အဲလိုပြောတော့ထက်ကြတယ်ဘုန်းကြီးကများများထက်မယ်လို့မထင်ဘူးကလားတွေအမှန်တမ်းမပြောတယ်များများထက်မယ်လို့မထင်ဘူးကိုကတပည့်ဒီကတမှုအဲ့ဒါလို့ပေါ့ထဲကြတယ်အဲ့ဒီမှာအရှင်ရသဆိုတဲ့ပုဂ္ဂိုလ်ကယဟန္တာအာတရားတို့ငွေမအပ်ပါဘူးဆိုပေမဲ့သူတို့ထဲရောထဲစဉ်ထဲကြတာပဲနောက်တော့ထဲပြီးတော့နတ်ဘာသာကြတော့ရတဲ့ငွေတွေကိုသူတို့ကစုပြီးတော့တန်ခါများနဲ့အဲတတ်မှတ်ပြီးတော့ဝေတယ်တပတ်ဘယ်လောက်ရမလဲဆိုတော့တပတ်ကိုငားမှုရမယ်တရားရမယ်အဲ့ဒါဝေတယ်ဝေတော့ရှင်ရသားလည်းသွားပြီးတော့ဝေတယ်ဒါကိုတော့ဘုအဖို့ဟာတပည့်တော်ကငွေမရှိဘူး
ဒီကိုယ်ကအမှန်ကောင်းပါလေမနေ့တုန်းကလည်းတရားတွေတရားတရားပြည့်အောင်သူမလုပ်ကောင်းမှုတွေပါတယ်နဲ့သူပြောတယ်။သွားပါ။တရားတွေကိုသွားပြီးတော့တောင်းပါမှာငါပြောတာမှားပြီဆိုတော့တောင်းပါငါ။အဲဒီလိုဆိုရင်တောင်းပါရမယ်ဆိုရင်နောက်လိုက်တစ်ပတ်ပေးရတယ်ထူးဆန်းတယ်။နောက်လိုက်တစ်ပတ်ပေးပါ။တော့နောက်လိုက်တစ်ပတ်ကိုတော့လေးပေးလိုက်တယ်နောက်ရောက်။ပါသွားတယ်ယူတဲ့ရောက်သွားတယ်။ရောက်သွားတော့တရားတို့ရဲ့ဆရာများကခွန်ကြီးကိုငွေမလူကောင်းပါဘူးလို့တောင်းပန်တဲ့ပြောတဲ့အတွက်ကြောင့်တရားများရဲ့တရားတရားကိုဖြတ်တဲ့ဆိုပြီးတော့ဘုရားမြတ်စွာကလက်ထတော်တို့ကပြည့်ညတ်တော်မူတဲ့သိက္ခာပုဒ်ကိုငွေကိုမခံရဘူးလို့ပြောပြတယ်။သုတ္တံဘက်ကငွေရဲ့လူခံလို့ရှိရင်ငွေရှိလို့ရှိရင်ကာမဂုဏ်၅ပါးအကုန်လုံးခံစားလို့ဖြစ်မှာပေါ့ငွေရှိလို့ရှိရင်။ဒါကြောင့်ငွေရှိတဲ့ပုဂ္ဂိုလ်ဟာမရယူလို့လည်းဖြစ်မှာပေါ့လို့ဒီလိုအဓိပ္ပာယ်ရအောင်ဘုရားမြတ်စွာမိန့်တော်မူတဲ့အကြောင်းတွေကိုဟောရော။ဟောတော့သူကအာခုမှသိရပါလား။အကျေမရတပါပဲရာတိပါတော့တယ်တပည့်တော်တို့ကိုယ်ွယ်နေတဲ့ပုံကိုယ်တွေရဟမဟုတ်ပါဘူးလို့ဆိုတော့သူကလွန်သွားပြန်ရောတန်းနဲ့နားလဲအောင်ပြောပြီးတော့ပြန်သွားတော့ဘယ်နဲ့လဲတကားလေးတောင်းပါလို့တကားလေးကကျေနပ်ခဲ့တယ်လားဆိုတော့နောက်ခါကိုတော့လေးကဘာဟုတ်လိမ့်လို့ကိုတော့တကားလေးကရှင်ရတာတပါပဲရဟန်းရှိတော့တယ်တပည့်တော်တို့ရဟမဟုတ်တော့ဘူးလို့ကိုပြောနေပြီဆိုတော့အာအင်မတန်ရုံမာတဲ့ယတ္တဘောပါဒနီယကံပြုခါလို့ဆိုပြီးတော့ဝိုင်းပြီးတော့တံပြုမယ်လို့တန်လာသေးသေးတော့မှာအရှင်ရသကတကုန်းနဲ့ရှိတဲ့ယဟန္တာမို့လို့တကုန်းနဲ့ပြန်ပြီးတော့ကြွသွားတယ်ကြွသွားတော့မှဒီမထီကြီးတွေလိုက်ပြီးတော့ရှောက်တာကိုတလုံးဖြစ်နေပါပြီဝေသာလီပြီမှာပြီးတော့အရှင်ဘုရားများဒီကိစ္စကိုအလုံးဝိုင်းပြီးတော့ဒီသံဃာနာတင်ဖို့ရစုမဖြစ်တော့မှာပဲလို့ဆိုတော့ကလေးယဟန္တာကြီးတွေယဟန္တာကြီးတွေယဟန္တာကြီးတွေဟိုမှာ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 လိုက်လျှောက်တော့ယဟန္တာကြီးတွေတွားတော်မူလာလိုက်ကြတာဒီတဲ့ဘုန်းကြီးကသဗ္ဗဂါမိဆိုတဲ့မထီကြီးအဲနည်းနည်းတော့ဟိုဒီကနန်းတော့တည်းတည်းလွှဲခြင်းလွှဲမယ်အဲဒီဝါရော120ရပြီလို့ဆိုတော့တက်တော့အနည်းဆုံး140ရှိရမယ်တွဲရောက်มาနေတဲ့မထီကြီးလဲကြွားတာဘုညာစိတ်ကူးကြည့်တယ်တော့ဝေးလဲပါဘုံမရဘူးလက်ကပုံးတော်ဝေးဆိုတဲ့ကိုတော်လေးတစ်ပါးလဲပဲပါဘုံမရဘူးလို့ဆိုကြီးကြွားလာလိုက်တာရှင်အနန္ဒာရဲ့တပည့်ကြီးတွေရှင်ဘုရားကိုဖူးလိုက်ဖူးကြတယ်ဒီအကြောင်းလျှောက်တော်ကအာဒီလိုလုံးလို့ပဲဒီလိုနေလို့ပဲဖြစ်မလဲဆိုပြီးတော့စုတော်မူရှာကြတာဘုညာလေးကြီးညိုလိုက်တာစိတ်ကူးနဲ့စိတ်ကူးနဲ့စိတ်ကူးနဲ့အဲသိပ်ပြီးတော့ကျိုးစားတော်မူရတာပဲလို့သိကြည်ညိုတာပဲတန်းနဲ့ကြွလာပြီးတော့သံဃာနာတင်နေဆိုတဲ့ဥစ္စာအကြောင်းပြောရတယ်ကိုအဲသူတို့ကဒီငွေကသာပဓာနာအကြောင်းမို့လို့ပြောနေရတာဒီပြင်မတရား၉မျိုးလဲလုပ်နေကြသေးတယ်ဒါတော့မကြည့်ကြဘူးပေါ့အဲ့ဒါဒီသံဃာနာတင်တဲ့ကံမှာဒါလုကောင်းသလားမလုကောင်းဘူးလားအကုန်လုံးစီစစ်ရတယ်စီစစ်တော့ဒါမလုကောင်းဘူးဘယ်မှာပြညတ်တော်ဘယ်မှာပြညတ်တော်မူတယ်တစ်ခုစီတစ်ခုစီရှင်းတော်မူကြတာကိုအလုံးယဟနာ900လောက်ရှိပါတယ်အာရစရာကောင်းလိုက်တာယဟန္တာကြီးတွေလေ900လောက်ယဟန္တာကြီးတွေအာရစရာကောင်းလိုက်တာအဲ့လိုရှင်းပြီးတော့မှအဲဒါမအပ်တဲ့ဥစ္စာသိကြတယ်လို့ဆိုပြီးတော့အလုံးပြန်ပြီးတော့ရွတ်ကြပါတယ်ဒါကိုဒုတိယသံဃာယနာလို့အဲ့ဒီရွတ်တော့ကတရားတော်စီကစင်ငါကတော့သူ့လို့ကိုမလို့တော့ဘူးပထမသံဃာဝိသမို့လို့အဲ့ဒီရှင်းပြီးသားအတိုင်းပဲရွတ်တော်မူကြပါတယ်ဖုန်ကြီးကအဲ့ဒီဟာတဲ့မှာဒီမထီကြီးတွေကြောင်းရဆိုင်တော်မူတာကိုဖုန်ကြီးကကြီးညိုလုံးလို့အာရလုံးလို့ပြီးတော့ဒီသံဃာနာတင်ပြီးလို့အဲသံဃာနာတင်တဲ့အချိန်မှာခုနကမတရားလုပ်နေတဲ့ကိုယ်တော်တွေကဖတ်သွားကြတယ်ဒီမှာလို့လို့မရဘူးတရားတွေကအကုန်လုံးသိကုန်ပြီလို့လို့မရတော့ဒီမှာလို့လို့မရတော့ဖတ်သွားကြတယ်ဖတ်သွားပြီးတော့သူတို့နီးနဲ့သူတို့ဟန်နဲ့တကိုင်းထောင်ပြီးတော့နေကြတယ်တော့တကိုင်းထောင်ရာကနှစ်ကိုင်းခွဲတကိုင်းက၄ကိုင်းခွဲ၈ကိုင်းခွဲအားလုံးဒီ18ရာလောက်ခွဲသွားကြတယ်သူတို့မှာအဲ့ဒါမြောက်ပိုင်းရောက်သွားလို့ဒါမြောက်ပိုင်းဗုဒ္ဓဘာသာလို့ဖြစ်သွားတယ်အတော်ဒီတော့ပါတယ်ဒီအယူဝါဒအားဖြင့်သာမတူလို့ဟိုဘက်ပါသွားကြတာသူတို့အစဉ်ဆက်မှုတို့အတော်စားဒီစားဘက်ပေဘက်ကအတော်တော်တဲ့ပုဂ္ဂိုလ်တွေညာရင်ညာသွားဆွမ်းမကတတ္တိရှိတဲ့ပုဂ္ဂိုလ်တွေအတော်များများပါသွားတယ်ဒီမြောက်ပိုင်းမှာတို့လည်းခုနကဝင်းကြီးကိုကျင့်တဲ့နေရာကြတော့တမျိုးဖြစ်သွားပြီ။တန်းနဲ့မြောက်ပိုင်းဗုဒ္ဓဘာသာလို့ဆိုပြီးတော့ပွဲသွားရာက
ဒီကြားတဲ့ချပြောလိုက်မယ်ခွန်ကြီးတို့ရောက်ပိုင်းကတဖြည်းဖြည်းပြန်ပြီးတော့ဒီဗမာနိုင်ငံကဗမာလူမျိုးတွေကိုကပဲဒီရောက်ပိုင်းခတ်ဆန်ဆန်နဲ့ဗာလဲဗာလဲဘယ်ကဆက်ွယ်လာတယ်လို့ဒီဒီသမိုင်းအရာပေါ့လေဗမာလူမျိုးတွေကဘယ်ကလာပြီးတော့ဆက်ွယ်လာရတယ်ဆိုတဲ့အတိုက်ပေါ့အဲ့ဒီမှာသူတို့ရောက်ပိုင်းကိုယ်ွယ်တဲ့သာသနာကလည်းပဲတဖြည်းဖြည်းဒီဘက်ရောက်လာတယ်ရောက်လာတော့ကရှင်အရဟံတို့မရောက်မေအကြီးကြီးဆိုတဲ့ဥစ္စာအရိယအရိယကိုအရိလေးဆိုပြီးတော့တော့ဗမာကရကိုကြီးဆိုပြီးတော့အကြီးကြီးအရေးကြီးအရိယာကြီးအရိယာကြီးနဲ့အရိယာကြီးတွေပတ်ပတ်လေရောတကယ်ဗောဓတိဒီဗမာပြည်မှာအထူးအဖြင့်ဘဂမအရိယာကြီးတွေတကယ်ကျက်စားလိုက်ကြတဲ့ဥစ္စာတွတ်တက်ကိုလဲသွားတာပဲတိလားအဲ့ဒါနဲ့အဲထားခဲ့ပါနောက်တော့သံဃာနာတင်ပြီးတော့ယဟန္တာအရှင်မြတ်တွေဘုညက်ကြီးရုံးတို့တော့အနာဂတ်မြတ်ဘေးရန်ရှိလို့ရှိရင်အဲ့ဒီဘေးရန်ကိုခေါင်းဆောင်ပြီးတော့ကာကွယ်နိုင်မဲ့ပုဂ္ဂိုလ်များရှိပါလေရဲ့လားလို့နောက်အနာဂတ်အနာဂတ်ခုရှိတဲ့အထက်ကမဟုတ်ဘူးနောက်အနာဂတ်မှာအဲ့ဒီဘေးရန်သာသနာဘေးရန်ဖြစ်ပေါ်လာရင်ကာကွယ်မဲ့ပုဂ္ဂိုလ်များရှိပါရဲ့လားလို့အနာဂတ်မှာဖြစ်ထွန်းမဲ့ပုဂ္ဂိုလ်ရှိပါရဲ့လားလို့လှမ်းကြည့်တယ်လူလောကတလောကလုံးကြီးလို့မရဘူးသူနည်းသူဟန်နဲ့တော့တကူတွေအာနာတွေရှိနိုင်တဲ့ပုဂ္ဂိုလ်တွေပြည့်လို့ဒါပေမဲ့ဒီသာသနာတော်ရဲ့ဘေးရန်ပေါ်လာရင်ကံဒီကောင်းဆောင်ပြီးတော့ကားခွေနိုင်မဲ့ပုဂ္ဂိုလ်တပါးမှရှားမရဘူးတဲ့နောက်တခါဒီဖုန်ကြီးကြီးညွှန်းလို့အဲ့ဒီဒီလိုအနာဂတ်ကိုကြည့်တဲ့ဥစ္စာကြီးညွှန်းလို့နောက်တခါနတ်ပြည်ကိုတဆင်းတဆင်းတထတထတထတကြည့်တယ်နတ်ပြည်၆တန်းမလဲပဲနတ်မင်းတွေရှိတယ်အဲအသေးအသေးတကောကြည့်ကြတယ်ဒါပေမဲ့လို့သာသနာတော်ရဲ့ဘေးရန်ကိုကားခွေနိုင်မဲ့နတ်တရားမှနတ်ပြေ၆တန်းမှမတွေ့ပါဘူးတဲ့တန်းနဲ့ဗြဟ္မပြေတကဆက်ကြည့်ကြပြန်တယ်တကုနဲ့တကုနဲ့တကုနဲ့ကြည့်ကြပြန်တယ်တကုနဲ့ကြည့်တဲ့အခါကျတော့ဗြဟ္မပြေမှာဒီတိတ်တဗြဟ္မကြီးဆိုတာဒီအထက်ကိုတက်ဖို့ရန်ဇံအသစ်ရပြီဟိုရှိတဲ့ဇံဟောင်းကတော့ဒီလိုမတက်နိုင်ပါဘူးအသစ်အကျိုးမပေးရသေးတဲ့ဇံအသစ်ရပြီအထက်တက်မှာဆိုတော့ပထမဇံဗြဟ္မဘုံမှာနေဒုတိယဇံတက်ဖို့ရန်ဇံအသစ်ရပြီအဲ့ဒီတိမ္မာပြမမင်းကတော့လူပြည်များအကယ်၍ပဋိသင်္ဍေနေလို့ရှိရင်တတ္တိယအချိန်ဘေးရန်ကိုကာကွယ်နိုင်တဲ့အရေးချင်းရှိတယ်။အဲ့ဒါကိုမြင်လို့ဘုရားတော်များလေတဲ့ပြမပြည်ကြွားတဲ့တိမ္မာပြမမင်းရဲ့ဘိမအနိပါရောက်တော့ဘာကိစ္စများကြွားလာကြပါတော့လို့ဆိုတော့ဖြစ်ပုံนี่ပြောတာကိုဒီသာသနာမှာဘေးရန်ဖြစ်လို့မိမိတို့ကာကွယ်ပြီးပြီတတ္တိယအချိန်ဘေးရန်ဖြစ်လို့ရှိရင်ခေါင်းဆောင်ပြီးတော့ကာကွယ်မဲ့ပုဂ္ဂိုလ်ကိုလူလောကကြီးရှားပါတဲ့တယောက်မှမတွေ့ပါဘူး။နတ်ပြည်၆တန်းနတ်လောကရှာတော့လေတယောက်မှမတွေ့ပါဘူးပြမပြည်ရှာတဲ့အခါကျတော့အရှင်ပြမမင်းကိုတွေ့ပါတယ်အရှင်ပြမမင်းကအထက်ပြမပြည်ကိုဒီပြမသက်ဆေးတဲ့အခါမှာအထက်ပြမပြည်ကိုမနေပါနဲ့ပဋိသင်္ဍေမနေပါနဲ့လူပြည်ပဋိသင်္ဍေနေပြီးတော့သာသနာဘေးရန်ကိုကာကွယ်ပါလို့ဆိုတော့ဝမ်းပါလိုက်ထားတယ်ဒီပြမအစည်းအဝေးဟာလူနဲ့မပြောနဲ့နတ်ထက်တောင်းစားတယ်ပြီးတော့အထက်ပြမပြည်ကိုနေရမယ်ဆိုလို့ရှိရင်အနည်းဆုံးအဲနှစ်ကဘာအနည်းဆုံးနှစ်ကဘာဒီလောက်နေရမှာအဲပြီးတော့ဗြဟ္မစီစဉ်ကြီးကိုစွန့်ပြီးတော့ဒီသာသနာတော်အလုပ်ကိုလုပ်ရမှာဝမ်းမြောက်လွတ်လွတ်ဆိုတဲ့ဥစ္စာလေးခွန်ကြီးစိတ်ထဲမှာလေးသိကြည်ညိုတာပဲဗြဟ္မကြီးကိုပဲသိကြည်ညိုတာပဲဒါတိတ်တာဗြဟ္မတဲ့နောက်တော့မောက္ခလိဒီအသက်တန်းစစ်လို့ဆိုပါတော့ပေါ့ဒီကတတ္တယသင်္ဃာနာတင်ချိန်နဲ့အစဉ်နဲ့အကြဖြစ်လောက်တဲ့အချိန်ဖြစ်ပါလိမ့်မယ်။အဲဒီကမှဗြဟ္မပြည်ကသုတည်ပြီးတော့မောက္ကလိဘုံသားရဲ့ဇနီးဖြစ်တဲ့ဘုံနည်းမှာဝမ်းမှာပဋိသင်္ဍေနေပါတယ်။ဒါကြောင့်မောက္ကလိဘုဒ္ဓတိတ်တမထီလို့နာမည်ဖြစ်ပါတယ်။ဒါနဲ့ဒီပုဂ္ဂိုလ်ကဝိပ္ပလာတဲ့အခါနည်းနည်းတက်သီးလိုက်တဲ့အခါမှာအတော်မှန်ကြည့်တဲ့ခုဗြဟ္မပြည်ကလာတာကိုဗြဟ္မနာဆိုတာလေဟိုကဲ့တုန်းကပူဇော်သောပူဇနီယဟန္တာလို့ပဲပူဇော်နေကြတာ။ဗြဟ္မပြည်ကလာတဲ့ပုဂ္ဂိုလ်ဖြစ်တော့အမတန်လည်းပန်ရှင်းတယ်သူအိတ်တဲ့နေရာဘသူမှမအိပ်ရဘူးဘသူမှမထိုင်ရဘူးသူကြောင်းသွားခြင်းကြောင်းနေတဲ့အချိန်ကျလို့ကြောင်းနေတယ်ဆိုလို့ရှိရင်သူ့နေရာလေးကိုအပုတ်ဒီဘေးမှာချိတ်ထားခဲ့တယ်ဘသူမှမထိုင်ရဘူးသူကကြောင်းသွားတယ်ဆက်ချောင်းလေးလောက်ကြာတော့သူဝေးတာကျန်နေအကုန်လုံးတက်ပြီအဲ့ဒီခုနကဟိုစကားကျန်နေတယ်ယဟန္တာအရှင်မြတ်များကဒုတိယသံဃာနာတင်ယဟန္တာအရှင်မြတ်များကယဟန္တာကလေးနှစ်ပါးတဲ့တော့ဒီကိစ္စကိုဘာမှအကူအညီမရဘူး။ဒါကြောင့်
Mogali, Puta, and Mogali, Ama, and Winsame, Little Dagalia. No, and I got that, and I could feel him. Tabaga, the Yahambo Yaw, Tarabo Yaw, Tabaga, Twist on Yam, eh? Tabaga, Dina, then be a melu, the Tantaga Yare, and Tabaga, Eddie, Ama, Soya, Nidaya. No, no, Yabam Yara, Nenegli, Long, no, no, Dino Vido, a mere. ဒီမှာဆုံးကုန်ပြီဟိုကလေးကတော့အဖက်မလုပ်ပါဘူးဒီရဟန္တာအရှင်ဘုရားကိုအဖက်မလုပ်ပါဘူးသူကသူကြောင်းသွားနေတာပဲတနေ့တော့သူကလည်းပညာကတော်တော်တန်နေပြီငါဒီတို့ဘာနဲ့စကားပြောဖို့ရရင်တစ်ခါမှမရသေးဘူးသူလည်းတော်တော်ကြီးလာပြီအဲ့တော့စကားပြောရအောင်ဘာများလုပ်ရအောင်မလဲလို့စဉ်းစားတော့ခုနကနေရတွေ့လာတယ်နေရတွေ့လာတော့တကုန်းနဲ့သူရောက်တဲ့အချိန်မှာဘယ်နေရာမှခင်းထားစရာ နေရာမတွေ့ဘူးအဲ့လိုတိပြင်းနေရာရှာမရအောင်တကုန်းနဲ့ကွယ်ပြီးတော့တိတနေရာလေးထားတယ်ဒါနဲ့ရောက်လာတော့ဒီသရဝါကခန့်ငယ်ငယ်သူစုချင်းလဲစုပစီဆိုပြီးတော့ခင်းပေးကြရောခင်းပေးလို့ရောက်လာတဲ့အချိန်ကျတော့သူတို့သားကဒီရဟန်းတော်ဘာမှမပြောဘူးဗန်းနေရာဘသူခင်းပေးဗန်းနေရာဘသူတို့တာတော့ဘာညာနဲ့သူကအမှန်တမ်းဘာနဲ့ကြီးတာအပညာကလည်းတက်တယ်ပြမနာမျိုးလည်းဖြစ်တယ်ပစ္စည်းလည်းမထည့်ဖြစ်တယ်
ဒီဘာမှမတက်လို့ရှိရင်တော့နှိမ်မလို့သူနေရာနေတာလည်းမကျင်တတ်တာကစားပြီးတော့နှိမ်မလို့အဲယဟန်တင့်ကိုကြတနာမေ့ခြင်းနဲ့ဖြေမလားကိုသိရင်တော့ဖြေရတာပေါ့ထုံးစံပြီးလို့ပြောရတယ်သိရင်တော့ဖြေရတာပေါ့ဒါနဲ့သူဝိဒ္ဒကျန်တဲ့ကသူလည်းကောင်းကောင်းမရှင်းဘူးသူတို့ဆရာကြီးတွေလည်းကောင်းကောင်းမရှင်းဘူးဆိုတဲ့အခန်းလေးကိုသူမေ့တာပဲတကယ်ယဟန်နာအရှင်များလည်းဖြစ်တယ်ဝိဒ္ဒကျန်တွေလည်းင
ตลอดน่ะเต็มเมิดาတော့တော်တော်များပြီ။ငါမိတာကိုဖြေမလားလို့။ဟုတ်မေ့ပေါ့သူကလည်းပဲဝေဒာကျမ်းနဲ့ကြီးကြတာဘာမှမရှိဘူးတင်တာတာမို့လို့။မေ့ပေါ့လို့ဆိုတော့သူကမေ့တယ်စိတ်ဓာတ်ရမိုက်တဲ့ကထုတ်ပြီးတော့မေ့တယ်။သူစဉ်းစားလိုက်တာသူဝေဒာကျမ်းအထက်ရောက်အောင်အကုန်လုံးကြည်ပြီးသားတွေစဉ်းစားလိုက်တာ။နည်းနည်းလေးမှအဖြေမရဘူး။ဒီပေါ့ဒီမန္တန်ကဘယ်လိုမန္တန်လို့ဆိုတော့ဒါကဗုဒ
And then I'll be able to do it. ปัญญาเล่ดัดลุโซบาร่อบ่ปัญญาดัดยะหันนาจีဖြစ်သွားပြီโซบาร่อบ่နောက်တော့ဒီဓမ္မလောကမင်းကလည်းပဲမင်းပြစ်ပြီးတဲ့အချိန်မှာသူပြမနာတွေကိုထမင်းကျွေးနေတာ၆တောင်းထင်ပြမနာတွေထမင်းကျွေးနေတာဒီလိုပဲကျွေးကျွေးစဉ်ရှေ့ဘိုးတော်နဲ့ဘေးတော်လက်ထက်ကစပြီးတော့ဒီလိုပဲကျွေးနေကြတာကျွေးနေတာပဲသူလည်းကျွေးနေတာပဲဘာမှမစဉ်းစားဘူး တနေ့တော့ပြမနာတွေကစားပုံတော့ဘုံနေသူမြင်တယ်စူးစူးညံ့ညံ့စကားပြောတန်းတွေကြားတယ်ဒီတက်လောက်နေ့တိုင်းနေ့တိုင်းတက်လောက်ကျွေးရတယ်ပစ္စည်းတွေကိုဒီလိုဘုရားမတားနဲ့ကျွေးနေလို့တော့မတော်သေးဘူးနဲ့စဉ်းစားဖို့တော့ကောင်းပြီဒါလည်းမှတ်ချက်ကလေးမှတ်ချက်ကလေးစဉ်းစားဖို့ကောင်းပြီဆိုတော့သူကစဉ်းစားနေတော့မှာပဲတနေ့တစ်နေ့တော့သူရဲ့လူတဲ့တော်ပါတယ်နောက်မှသိမှာပေါ့ ဒီရတဲ့ဒီဝတ္ထုတော်ဘုန်းကြီးမပြောတော့ဘူးဒီကြောတာသာမဏေကနိုင်ရင်မြန်မာရှာအောင်ပြီးတော့သွားလို့အနာဂတ်သာသနာမှာဒါတွေထည့်ရေးထားပါတယ်နောက်တော့ချစ်လွန်ရာဆက်ပြီးတော့ကြီးညိုပြီးတော့သာသနာတော်ကြီးရွလာပြီဆိုပါတော့ပေါ့သာသနာကြီးညိုတော့ပထမတော့အဲဆက်နဲ့30နှစ်ပါးနောက်တော့60နှစ်လေးပါးတဖြည်းဖြည်းတို့တို့တို့ပြီးတော့သံဃာတော်တွေပြင့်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 ပြီးနန်းတော်တွေမှာဆုံးကတ်လိုက်တာနောက်တ
ဒီဘုန်းကြီးတွေကအခုနားတွေအကျွေးတာတွေအကုန်လုံးဖြတ်လိုက်ရောသာသနာတော်မှာရှိတဲ့တန်ဃာတော်တွေကြီးပဲအဲဆုံးပြုစုပေးတယ်ပြီးတော့သာသနာကအမှန်တမ်းမြတ်သွားပြီအဲပစ္စည်းလလဘဒီဆုံးတွေဘာတွေကိစ္စကအမှန်တမ်းအဲပေါ်များလာပြီပေါ်များတော့ခုနကဒီ
ဟာရာဇာကိုပြီးပြီးတော့သမေဆာနေရတယ်ဘုံသားတွေကစားကြသူ့မှာခက်ခက်ကြုံလာပြီပြီးတော့ဘုန်းကြီးဝင်လို့ကြရောဒီဟာကိုဘုန်းကြီးသိမ်းမခံရင်လားလေဒီဘုန်းကြီးဝင်လို့ကြရောဘုန်းကြီးဝင်လို့တာကလည်းဒီတိန်နဲ့ဘာနဲ့ကြာကြာနာနာမဟုတ်ဒီသူတို့ဟာသူတို့ဖြစ်တယ်လို့ねဝင်လို့ကြတင်ငန်းဝတ်ကြပြီးတော့ဒီနဂုတ်ကတန်ဃာတော်တွေနဲ့ပေါင်းပြီးတော့စကားပြောတဲ့အခါမှာအယူရင်းကမတူးအဲသူတို့
အဲ့လိုအနေမျိုးနဲ့နောက်တော့အမှန်တန်ကြီးညိုတဲ့အချိန်မှာသူတို့ကဝင်လာလို့သာသနာဗယမတာဖြစ်နေတဲ့အချိန်ကြာတော့မတိမြတ်တွေကအတူတူဥပုပ်ပြုလို့မဖြစ်ဘူးပါဘူးဆိုတဲ့ဥစ္စာသိပြီပြင်ပြင်လဲဟိုတစုံတစ်ခုလည်းဖြစ်သွားသေးတယ်ဟိုညီတော်တိတ်တာကလည်းယဟန်ပြုနေလို့သာသနာတော်မှာရောက်နေပြီအဲ့ဒီတော့ဒီဓမ္မလောကမင်းရဲ့ညီတော်အဲ့ရှိမင်းလောင်းကအဲ့ရှိမင်းကသာသနာတော်မှာဝင်နေတာဖြစ်တော့ဓမ္မလောကမင်းကဒီသံသံသာတဲ့ဥပုပ်မပြုမနေရလို့ခိုင်းလိုက်တဲ့သူကကိုယ့်ရုပ်ကားရလို့ယဟန်နဲ့တော်တော်တတ်မိသွားသေးတယ်အဲ့ဒီနဲ့တိတ်တမင်းသားကသူ့ကိုယ်တိုင်ဒီဒီဒီခုနကအမနာမှာပွားပြီးတော့နေတော့မှအာဒါညီတော့ပါလားမင်းမင်းသားပါလားဆိုပြီးတော့ပြန်ပြီးသံတော်ဦးတင်တော့မှဟာငါကအသက်ခိုင်းတာမှမဟုတ်ဘဲနဲ့ဆိုပြီးတော့ရှင်မြန်ကြီးဝမ်းလဲဆိုတာဖြစ်ပြီးသာသနာတော်ကိုတခါအဲဒီတမျိုးပြုဝေရန်စဉ်းစားတော့ရှင်မောက္ခလိဗုဒ္ဓတိတ်တာကိုပြင်ပါရှင်မောက္ခလိဗုဒ္ဓတိတ်တာကသာသနာတော်ဘေးရန်ပေါ်နေပြီဒီထဲမှာရောပြီးတော့နေလို့ရှိရတစ်ချိန်မှာပြောလို့ဟောလို့ရပါမဟုတ်ဘူးဒီအမှန်တန်အစွန်ကြတဲ့နေရာမှာဟောကင်ကဆိုတဲ့နေရာမှာသွားနေမှပဲဆိုတပားတဲ့ဘွားနေတယ်အများနဲ့ရောနေလို့ရှိရင်ဆရာလုပ်လို့မရဘူးဟောဝါဒပေးလို့မရဘူးဒါကြောင့်သူ့တို့ပြီးသွားနေရပါတယ်အဲလိုသွားနေပြီးတော့ဒီအရှင်မြတ်ကိုပင်ပြီးတော့လာပြီးဓမ္မတော်ကမင်းကြီးနဲ့ကြုံတဲ့အခါမှာဝီနီကိုပြောပြရတယ်ဒါကြောင့်ဝီနီနားမလဲပဲနဲ့တော့ဒီသာသနာပြုတို့ကမဖြစ်ကုန်မဖြစ်ပါဘူးဝီနီပြောပြပြီးတဲ့နောက်မှာဒီအလုံးပုဂ္ဂိုလ်တွေကိုမေးတယ်တပါးကြီးတပါးကြီးသင်ဘာဝါဒရှိတို့ဘာဝါဒရှိတယ်ဆိုတော့ဗုဒ္ဓဝါဒမဟုတ်တဲ့သူတွေအကုန်လုံးလူကိုလဲပြီးတော့အားလုံးဗုဒ္ဓဝါဒနဲ့ညီတဲ့ပုဂ္ဂိုလ်တွေသာအနေပြီးတော့သံဃာနာတင်ဖို့ရန်အားလုံးဆက်ပြင်ရပါတယ်သံဃာနာတင်ရပါတယ်တတိယသံဃာနာဟာထူးထူးထွေထွေတော့မဟုတ်ဘူးအဲ့ဒီပေးရပဲဒီရွတ်တော့ဒီတရားတွေပဲရွတ်တာပဲသို့တော်လည်းပဲဗုဒ္ဓမြတ်စွာလက်ထက်တော်တော့ကအကျဉ်းလောက်သာရွတ်ပြဟောတော်မူထားတဲ့ဒီကထာဝတ္ထုကိုတော့ရှင်မောဂလိဗုဒ္ဓတိသကအကျယ်ချယ်ပြီးတော့ဟောခဲ့ပါတယ်နောက်တော့ဒီသံဃာနာတို့ဘာလို့လဲတင်းပြီးပြီသာသနာတော်ကိုအင်မတန်ကြီးညိုလို့ဓမ္မတော်ကမင်းကလည်းကြောင်းတိုက်ပေါင်း8,400တရားတော်နဲ့အညီအမျှအရေအတွက်အညီအမျှ8,400ကြောင်းတိုက်တင်းပြီးပြီတင်းပြီးလို့ဝန်သာဆုံးလို့ကြောင်းတိုက်တင်းဆိုပါတော့ဗောခုဗမာပြောဆိုရင်ရေလက်ချတယ်နေဝန်သာလုံးလို့ဒီရှင်မောဂလိဗုဒ္ဓတိသနဲ့လည်းအင်မတန်ရင်းသွားပြီအရှင်ဖေရဒီဗုဒ္ဓမြတ်စွာရဲ့သာသနာမှာတကားတော်လောက်ပစ္စည်းဆုံးထုတ်ပြီးတော့ကြီးညိုတဲ့သူရှိခဲ့ပါရဲ့လားလို့ဆိုတော့တကားတော်လောက်ဒီအကုန်အကျခံပြီးတော့သာသနာပြုတဲ့ပုဂ္ဂိုလ်ကတော့ဖရာလက်ထက်တောင်းမှမရှိခဲ့ပါဘူးသူကဂရေတရားကိုကုန်တယ်ဂရေတရားဆုံးကနေကြတော့လေးဂရေလုံးနေလို့ဖြစ်တယ်နည်းနဲ့လေးဂရေဖြစ်တယ်တရားပြရအောင်တရားကဓမ္မတော်ကမင်းကဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ဒီလိုဆိုရင်ဒီတရားတော်နဲ့သာသနာနဲ့ဆွေမျိုးမတော်သေးဘူးလားဒါယာဒဖြစ်သေးဘူးလားလို့ဆိုတော့ဒီအချိန်မှာမဟိန္ဒမင်းသားကအနာမှာရှိတယ်။တန်ခမိတ်တမင်းသမီးကအနာမှာရှိတယ်။မဟိန္ဒမင်းသားကအိရှိမင်းဖြစ်ပေါ်ရန်ယာဒပိသားဘာလို့အိရှိကရဟန်းပြုသားလို့ကိုယာဒပိသားဖြစ်တဲ့မဟိန္ဒမင်းသားကိုမြင်တယ်။တောင်းရှင်မောလိဗုဒ္ဓတိတ်တာကတရားတော်ပစ္စည်းလေးပါးကိုဘယ်လောက်တူတူဒါပစ္စည်းဒါယကာပဲဖြစ်မဲ့သာသနာတော်နဲ့တော့ဆွေမျိုးမတော်သေးပါဘူး။ပဲလုံးမတော်မှာလို့ဆိုတော့မိမိရဲ့သာသမီးသာသနာအတွင်းရောက်လာမှဒါသာသမီးအကြောင်းပြုပြီးတော့သာသနာနဲ့ဆွေမျိုးတော်ပါတယ်လို့ဆိုတော့ကြည့်လိုက်တော့မိန်းနှမင်းသားကိုမြင်ရောအမှန်တန်ကြီးညိုတာကိုသာသနာတော်နဲ့သိရင်းညင်တာဒါနဲ့သာတော်ရဟမပြုနိုင်ဘူးလားဒီရှင်မိန်းနှမင်းသားကိုပဲရည်ရွယ်ပြီးတော့အဲရှင်မောကလေးဗုဒ္ဓတိတ်တာကလည်းမှန်းဒီစကားကိုအမိတ်ရှိတာပဲသာပြုနိုင်ပါတယ်သမီးတော်ကလည်းပြုနိုင်ပါတယ်ဘိက္ခုနီဒါနဲ့သားတော်သမီးတော်နှစ်ပါးကဘိက္ခုနီတွေပြုကြတော့ကအမတန်ရှင်မြင်းကြီးဝမ်းမြောက်ပြီးတော့ပြုပါဒါနဲ့ရှင်မြင်းကြီးကျေနပ်လို့ရှင်မဟိန္ဒမင်းသားရဟန်းပဲ
ตากนาเป็ดยောက်ละเนี่ยพ่อนี่ก็ก๊อกเฉ็ดชะดากะติโลอีเช่มัยนะก็นอกတော့ยะหันนาဖြစ်ပြီးတော့ဒီဟိုจ้องตากนาကိုပြုတယ်ဒီဟိုจ้องตากนาပြုတော့ဒီဟိုจ้องကตากนาကိုပြုတယ်အချိန်မှာဒေဝနာပြည့်အတ္တမင်းကတမန်တော်ကမင်းเนี่ยအကြီးတော်ဖြစ်ပြီးတော့အပြန်လာမမြင်ဘူးပဲねအကြီးတော်ဖြစ်နေကြတယ်ဆိုတော့တမန်တော်ကမင်းရဲ့ဘာတော်ရှင်မဟိန္ဒတကူးလည်းကြီးကြီးねကောင်းငင်ကကြွပြီးတော့ရောက်လာတဲ့
the Gune Joa Lara Gale, the Jong. Hold it, the Yaru Gale, Alo Simpira, the Jong Yong. The Jong Bama Majabu Yan Ninga and the Jong Buddha Bada Pipe. Uniga, a mural Lure, no. Shimbaye, Bada Yoga, Yaham, you be a ladder at Red Yong. Tell him Yam Yam Sazan. The Jong Dalla Pim Yoga, a mukamu Lure. ကိုကြီးလို့ပို့သွေးဆောင်တယ်မရပါဘူးဒုက္ခကြတာပဲကိုရင်တို့ကလည်းဘုန်းကြီးကဒီအမျိုးကောင်းကောင်းနဲ့ပစ္စည်းပို့စာပို့ဖို့နဲ့သာသနာတင်များရှိလို့ရှိရင်အမှန်တန်ကောင်းမှာပဲလို့တောင်းတနေတာကြားလာပြီးသိလားဘုန်းကြီးကဒါနဲ့အဲရှင်မင်းသားသာသနာဒီဟိုကျွန်းမှာပြုတယ်အဲရှင်မောက်ကလေးဗုဒ္ဓတိတ်တာကလည်းသာသနာတော့ဆက်ပြီးတော့ပြုတယ်ပြီးတော့ရှင်မင်းသားဆိုတဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂ
ပြည့်စည်ရှိရှိတကယ်သာသနာပြုနိုင်လို့ရှိရင်မတန်ပါဘူးဒီပြည့်စည်တွေဟာဟိုမှာရှင်မောက္ကလိဗုဒ္ဓဒိဋ္ဌကလည်းဗြဟ္မာစီစဉ်ကိုစွန့်ပြီးတော့သာသနာပြုပါတယ်လူလောကကြီးကိုဆင်းလာခဲ့ပါတယ်အဲရှင်မဟိန္ဒကလည်းအိရှင်မင်းစီစဉ်ကိုစွန့်ပြီးတော့အဲရဟန်းပြုပါတယ်ဟာဖြစ်လို့ဒီပညာတတ်တွေကတရားတရားချက်ချက်တန်တန်နဲ့သာသနာပြုကိုစိတ်မရှိကြတာတော့နဲ့ဘုန်းကြီးပြောပါတယ် တောင်းပါတယ်လူလာပါတယ်ဒါပေမဲ့သာသနာကံလာပါလားမသိဘူးပေါ့လေအမှန်တမ်းမှာရှင်းရှားပါနေပါတယ်ထားခဲ့ပါတော့တတိယသံဃာနာတင်ပြီးတော့တတိယသံဃာနာတင်သုံးနံပြီးသွားပြီနော်တတိယသံဃာနာတင်ပြီးတော့ကဘုန်းကြီးတို့သာသနာကသီဟိုမှာကအမှန်တမ်းကောင်းနေပြီရှင်မင်းသားရဲ့သာသနာကအမှန်တမ်းပန်းသာသာရာရာနဲ့တတိုင်းပြည်လုံးကလည်းဗုဒ္ဓဘာသာဆိုပါတော့ပေါ့အဲရှင်မင်းကလည်းဗုဒ္ဓဘာသာအားဖြင့် ဒီတော့သာသနာကြီးအမှန်တန်ကောင်းနေပြီအဲဗိဓကတော်တွေကိုစပူတိတ်ဆိုတာကိုအိန္ဒိယတို့ကယူပြီးတော့ဟိုမှာအမျိုးမျိုးဒီဘာသာတွေပြန်တာတွေဘာတွေနဲ့ပေါ့လေသီဟိုဘာသာတွေနဲ့အမျိုးမျိုးလုပ်ထားကြပါတယ်အဲ့ဒီတော့ဗိဓကတော်တွေကိုဒီလိုလုပ်တာတဲ့အချိန်မှာဟိုဒီသီဟိုကျုံဂျမနဒိတ်တာသဘုံပေးဖြစ်ပါတယ်သဘုံပေးဆိုတာကံအားလျော်စွာပေါ့လေသာသနာတော်ရဲ့ဝတ္တကအနေမျိုးနဲ့ထားတဲ့ စကားတွေလည်းပဲကြွက်စားလို့ဟွန်းကုန်ပါလေလူတွေလည်းပဲလေယာအတိုင်းကြုံမလုပ်နိုင်ပါဘူးမလုပ်နိုင်တော့တော်တဲ့မှာထွက်ပြေးပြီးတော့ရသမျှကလေးတည်တည်သေးရသေးစားပြီးတော့နေကြရပါတယ်ကျန်တော်များမလည်းပဲအဲ့ဒီတည်တည်သေးရစားတဲ့သူတွေကိုပြီးပြီးတော့နေရတော့ကမလုံလောက်ပါဘူးတန်းတဲ့တရားကိုသွားပြီးတော့တကောရှိတဲ့ပုဂ္ဂိုလ်တွေကအခုကြီးတောင်းကြတယ်တရားကိတဘုံကြီးရဲ့ဘေးကိုအေးအောင်လုပ်ပြီးပါ သာသနာတော်ကြီးပါအနေခက်သွားပါပြီလို့ပြောတော့တရားကဒီတဘုံကြီးကအမတန်ဆိုးတယ်တဘုံကြီးကတော့သူအေးအောင်မလုပ်နိုင်ပါဘူးအရှင်ဖျားများဒီမှာဆုံးမပြည့်စုံလို့ရှိရင်စပူတဲ့အိန္ဒိယပဲကိုကူးကြပါတခါတော့ကဖောင်းတခါတောင်းခံပါမယ်ရေမနစ်စီရပါဘူးဒီအကုန်လုံးကလိုက်ပါရေမနစ်စီရအောင်တောင်းဝင်ယူပါမယ်လို့ဆိုတော့ဘုန်းကြီးတခါတခါလူတွေက ဒီအာဂိုဒီလုံးလုံးနေတယ်ပြန်တော့တရားဘာမှသဘုံကိုမနေနိုင်ဘူးအဲတနေတော့ကအရှင်ဖုရားများရဲ့ဘုံတော်ကံတော်နဲ့သာသနာတော်ရဲ့ဘုံတော်ကံတော်နဲ့အဲသဘာဆိုင်ရေးဖုရားနောက်တော့အဲပေါ်ကောင်းပါရဲ့ဘာညာနဲ့သူကပြောတယ်အဲဘုန်းကြီးတို့ဘုံကံတော်ထဲ့မတွက်နဲ့လို့ဘာကြောင့်လို့ဆိုတော့ဘုန်းကြီးတို့ဘုံကံကအဲ့ဒီထိအောင်ဖွားရဲ့စဘာမလုပ်နိုင်ပါဘူးလို့ ပြတော့ဒီကိုဟန်တဲ့ကိုစိုက်ကြပြောကြဒီလိုမှဖြစ်ရမှာပါလို့နေရာတိုင်းကိုသာသနာကြီးကိုအားကိုမနေပါနဲ့
เนี่ยไอ้มาพ่อนี่ดิกูอาโกมณีบาเนี่ยโกลงเนี่ยโกเนี่ยลงมาผิดเนี่ยพ่อเนี่ยที่อาโกมีบิบิเลยตะจ้ากูไรตะบี้ตะกระโดมะตัดไหนหมดพ่อตะกาตาตับปันตัดไหนบาเลยสุดแล้วอุตส่าห์เอ้อน่ะตะโจตางาโดเมียสมุไรกูอะเมียอะปูตัวจ้ะยอตะโจตางาโดเมียก็ไม่ทู่หรอกโหเตเลอะเตบาเว้ยดีเตเลอะเตบาเว้ยยะหันดาดิเลบาเลดิเตมะแกโหกูโดรู้จั่วจ้าพี่รอซาเวดิกูกูโดรู้ส่งยะหลุสู้พี่รอซาลุเตยุ่นเนี่ยบาเลย တော့တယ်ရွံ့နေရတာဖြစ်တော့ဒီလိုစာရေးတာမရှိသေးပါဘူးအဲ့တော့တော့တယ်ရွံ့နေရတဲ့အချိန်ဖြစ်တော့ကဒီမထီမြတ်တယ်ဒီသီဟိုမှာကြံရစ်တယ်မထီမြတ်တွေကစာလေးတွေမေ့သွားမှာဆိုလို့ရွတ်ရှာကြတယ်နည်းနည်းပါပါစပြီးလဲရွတ်ရှာကြတယ်တခါတလေရင်မတ်တွေဘာတွေပူမှာဆိုလို့သဲတွေဘာတွေတင်ပြီးတော့ရင်မတ်ပေါ်မှာသဲတွေဘာတွေတင်ပြီးတော့ရွတ်ရှာကြတယ်ခွန်ကြီးကသာသနာကိုဒီလိုနီးနဲ့ဆောင်းလာခ
အတိုက်ဆိုင်တော့တလုံးမှမလွဲပါဘူးနောက်တော့မရှင်ရတဲ့စဉ်းစားတယ်နောက်အခါမှာဒီလိုဒီသဘုံမေးရနေပါတယ်မဖြစ်ဘူးလို့မဆိုနိုင်ဘူးဖြစ်ရင်နောက်ကိုတော့ဒီလိုဆောင်းနိုင်တော့မှာမဟုတ်တော့ဘူးစာပေတွေကွဲကုန်တော့မှာပဲလို့အဲ့ဒါလို့တိုင်ပင်ကြပြီးတော့ပေကိုတော့ငါပေးဖို့နော်ပေတဲ့ခါတင်ကြဆိုရဲဆိုပြီးတော့ပေတဲ့ခါတင်ကြပါတယ်ဆူတာကိုပေထဲမှာရေးတာပဲဆူတာကိုစရုဒ္ဓသံဃာယနာလို့ဒီလိုပြောပါတယ်အဲ့ဒါလို့ ਨੇ ဘုန်းကြီးတို့သာသနာဟာကိုစီကိုစီနော်တာဝန်ကျအောင်အင်မတန်ဆောင်းလာခဲ့ကြတယ်ပြန်ပြောပါဦးမယ်တူတူကလေးပထမသံဃာနာတုန်းကရှင်မကတ္တပါတို့ကိုဆွန့်ကိုခံပြီးတော့ကြောင်းလေးများပြင်းပြီးတော့သံဃာနာတင်းခဲ့ကြတယ်အဲဒုတိယသံဃာနာကြတော့ငွေအလူခံတဲ့ကိစ္စကြောင့်အသက်140လောက်ရှိတဲ့သဗ္ဗဂါမိယဟန္တာကြီးတွေပါတွေ့တဲ့ကကြွားပြီးတော့သံဃာနာတင်းကြရတယ်ယဟန္တာကြီးတွေတတိယသံဃာနာတင်းတော့လေရှင်မဂ္ဂလိဗုဒ္ဓတိတ်တာမချီမြတ်ကဟိုဒီမတရားဝင်လာတဲ့ဒီယဟန်တို့တွေကိုပယ်ပြီးတော့ဓမ္မသောကမင်းအကူကြီးနဲ့သံဃာနာတင်ခဲ့ရတဲ့ခုစတုဒ္ဓသံဃာနာမတင်ခင်ဖြစ်ပုံကလည်းပဲဒီစာရိပုတ္တတ်ဖြစ်ပြီးတော့နေရာကမှကျူးစားပြီးတော့ဆောင်းလာကြတယ်နောက်တော့နောင်လာနောက်သားတွေမဆောင်းနိုင်ဘူးလို့ဆိုပြီးတော့ဆောင်းနိုင်မှမမြင်လို့ဘူးအဲဒီပေထဲမှာရေးပြီးတော့အဲစာပေတွေကိုပါဠိတော်လိုအဲရေးရတယ်အထကထာလိုရေးရတယ်အဲဒီပေထဲကရာတင်ရပါတယ်မလွယ်ပါဘူးเนาะသာသနာဆောင်းလာရတာဒါစတုဒ္ဓသံဃာနာပြီးသွားရောစတုဒ္ဓသံဃာနာတင်ပြီးတော့ပေထဲခရာတင်လာတဲ့အချိန်ကျတော့ပေကိုကြည့်ပြီးတော့ရွတ်ရဖတ်ရတာဖြစ်တော့အတော်သက်သာသွားကြပါပြီအဲ့ဒီအတော်သက်သာသွားတဲ့နောက်ကိုဒီတရားတော်တွေပြန်ပြီးတော့လာရကဘုန်းကြီးတို့ခေါင်းကအကြီးကြီးတွေရဲ့ဗယမတာဖြစ်ပုံတွေကိုဘုန်းကြီးတို့နိုင်ငံမှာကအကြောင်းပေါ်နေပြီပေါ်နေတော့ဒီအနောရတမင်းစောကတဟုတ်မယ်မဟုတ်မယ်တော့မသိဘူးဒီလက်ထမဲ့အမျိုးသမီးများကိုပန်းဦးအဲပူဇော်တဲ့သဘောမျိုးနဲ့အကြီးကြီးတွေစီကိုဆက်ရတယ်လို့ဆိုတာဟာသူ့မိဖုရားတောင်ဆက်ရတယ်လို့ဒီတုတ်ကတော့သူ့အပြောတော့ဘုန်းကြီးကကြားနေတယ်စိတ်မခံနိုင်တာပဲစိတ်မခံနိုင်တာပဲဒါတွေတနေ့နေ့ငါဘယ်လိုလုပ်ပြရပါမလဲလို့ဆိုတဲ့ဥစ္စာဟာကျင်းနေမှာပေါ့လေပြီးတော့အလုတ်တစ်ခုကမှန်တာကိုလုတ်ပြင်မယ်လို့တိုင်းပြည်သားကရွရွရွဆိုရင်အုပ်ချုပ်တဲ့ပုဂ္ဂိုလ်မှမလွယ်ဘူးဒါကြောင့်မှန်တာကိုလုတ်ပြင်မယ်လို့တိုင်းပြည်သားတွေရွရွရွမဖြစ်ဖို့ကလည်းအရေးကြီးပြန်တယ်ဒါနဲ့သူကအမှန်တရားအကြောင်းရှာပြီးတော့အကြောင်းကောင်းရှာကြည့်ရှာနေတဲ့အချိန်မှာအရှင်အရဟံဟာတပ်ဘုံကံရှိမှတွေ့ကြတာပဲရှင်အရဟံကြွလာတော့တိုင်းပြည်ကတကယ်သာသနာပြုမယ်ဆိုရင်အနေအထိုင်းကနံပါတ်1အနေအထိုင်းအဝတ်အစားအပြောအဆိုအဲ့ဒါကနံပါတ်1ပြီးတော့အချို့လီဒါလူမြင်ခွင့်ကိုအဲပြီးတော့မှတရားဓမ္မကနံပါတ်1တော့ရှင်အရဟံကခொနကဒီအကုန်လုံးဂုံဒိဋ္ဌာတွေနဲ့ပြည့်စုံတယ်ပြည့်စုံတော့ဒီဓမ္မတော့ကရှင်ဒီနောဓမင်းစောကသိကြည့်နေတယ်တော့တိုင်းသူပြည်သားတွေကလည်းသူတို့ကိုးကွယ်နေတဲ့အကြီးကြီးတွေနဲ့ကအပြတ်တက်သွားနေပြီရောက်မြန်ကိုဖြစ်နေပြီဒီကဟောတာပြောတာကတစ်မျိုးဟိုအကြီးကြီးတွေကတစ်မျိုးပြီးတော့ရှင်မင်းကလည်းသိကြည်ညိုနေပြီအဲ့ဒါတိုက်ပြီကတော့လိုက်ပြီးတော့လာတဲ့အချိန်ကျတော့ဟိုဝန်တာအားရနဲ့သာသနာတော်ကိုအကြီးကြီးတွေလူထက်ခိုက်ပြီးတော့သာသနာအစီအမံကိုပြုခဲ့တာပဲတော့မြန်မာနိုင်ငံသာသနာရောက်ပြီနော်ရောက်တော့ဘုန်းကြီးကဒါတော့ထောက်ကြည့်တယ်သာသနာရောက်တယ်စာပေတွေကပါဠိစကားတွေဒီကမတက်ဘူးအလဲမပတ်တတ်ဘူးအနေအထိပ်ပဲလဲမသိဘူး
ဒီအချိန်မှာရောက်နေတော့ကစသင်ဖို့အရေးကြီးလာတယ်အဲဒီစလုံးတွေဘာတွေခတ်တတ်ဖို့နားလဲဖို့အရေးကြီးလာတယ်လူတွေကလည်းသာသနာကြီးညိုလုံးလို့ပေါ့အဲ့ဒီသာသနာနဲ့ဆိုင်တဲ့ကိစ္စတွေကိုနားလဲခြင်းလာတယ်ပြီးတော့ဘုန်းကြီးတွေကလည်းစားတဲ့ပေးတဲ့ကကြီးပြီးတော့ဖွဲ့ရတော့မယ်မဟုတ်လားငါးပါးသီလကအဲဘာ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 အဲဒါနာကဘာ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 ဆိုတော့ကဒီသီလကတော့ခဏလေးဟောလိုက်လို့ရှင်စုံသွားတယ် ပါပါဒီလာတော့သူစိတ်ဆဲပါတော့ကစုံသွားတယ်ဟိုဒါနာအကြောင်းကြတော့များလိုက်တာပြီးတော့ဟောလို့ကလည်းလွယ်လိုက်တာအဲဘသူကဘာကိုလှူလို့နတ်ပြပြောက်သွားတယ်အဲဘသူကဘာလှူလို့မို့ဘာဖြစ်တယ်ဟောလို့ကလည်းတဲကောင်းတယ်တီလည်းတီလွယ်တယ်လူတွေကတော့သဘောကျတယ်အဲ့ဒီမှာသမူရလို့တပည့်လူဆိုတဲ့အဲ့ဒီဝါဒမျိုးပါပြန်သွားတယ်လက္ခဏာရှိတယ်သူကြတယ်ဒါကြောင့်ဖရာတွေတည်းလိုက်ကြတာ ဘုကံဖရာတွေလေကျဲလိုက်ကြတာဟိုကျောင်းဆောက်ရတာကတော့မဟုတ်သေးဘူးဖရာတွေတည်းကြတယ်တိတ်ကြည့်ညိုနေကြတာကိုနောက်တော့အဲကျောင်းတွေဘာတွေဆောက်ကြအဲစာတွေဘာတွေသင်ကြသင်တော့ကလူတွေကလည်းတတ်ချင်လာတယ်တတ်ချင်လာတော့ဘုရင်သင်ပေးမလဲဆိုလို့ရှိရင်ဘုန်းကြီးတွေပဲသင်ပေးရတယ်အဲဒီမှာဘုန်းကြီးတွေသင်ပေးတော့ကကလေးတွေငယ်ငယ်တွေဘုန်းကြီးတွေကသင်ပေးဘုန်းကြီးကျောင်းသားတွေ ဖြစ်လာတာပေါ့အဲ့ဒါလို့ねဒီဘုန်းကြီးတို့သာသနာမှာဖန်ကားဆိုတဲ့အတုံးကအမှန်တမ်းမတုံးတတ်ဘူးဆရာဆရာသမားဆရာတကားနဲ့ဒီလိုပဲတုံးတတ်တယ်ဘာဖြစ်လို့ဆိုတော့ဒီသင်ပေးလာတာကိုဘုန်းကြီးတွေကဘုန်းကြီးတွေကတရားလိုလဲသင်ပေးတယ်စာလိုလဲသင်ပေးတယ်ဘုန်းကြီးတွေကအရင်တတ်တာကိုအဲ့ဒါဟာねဆရာတကားဆရာတော်ဆရာတပည့်သူတို့ကတန်ခါတဲ့မတုံး ဒီဒီပမာဏေငငါတန်ခါတဲ့မတုံးတန်ခါကိုလည်းတဲမဖန်တတ်ဘူးဒီလိုပဲဆရာဆရာဆရာသမားနဲ့ဒီလိုနဲ့လာခဲ့တာကောင်းတော့ကောင်းတယ်ဒီနည်းနဲ့သာသနာတော်ကိုဆောင်ပြီးတော့အဲဒီတရားဆရာအဲဆရာသမားတွေကဟောပြောဆုံးမစာပေသင်ပေအဲကလေးတွေကလူတို့ပေါင်းရောက်ဆရာသမားတွေမို့လို့အဲလှူဒန့်ပေးကံတလူနဲ့သာသနာတော်အဆက်ဆက်ဆောင်းလာလိုက်တာဘုန်းကြီးတို့ဟိုဒီနိုင်ငံ ကျားကယူသွားတဲ့အချိန်အထိခွေးတို့သာသနာဟာမင်းတို့မင်းကြီးလက်ထက်ရောက်လာတာပဲအဲမင်းတို့မင်းကြီးရဲ့ပင်စမတင်တာတော့ထဲမပြောပါနဲ့တော့လေ့တာကိုထားပါတော့ပေါ့အဲ့ဒီမင်းတို့မင်းကြီးလက်ထက်မှာအဲဒီဘောင်းမင်းတို့တောင်မှဖုန်းတော်ကြီးကျောင်းမှာအဲနေပြီးတော့ဒီဖုန်းတော်ကြီးကျောင်းကစတင်ခဲ့ရတယ်ဒါပေမဲ့ဒီမင်းတို့မင်းလက်ထက်မှာပဲအင်္ဂလိပ်စာသင်မဲ့တန်ကျောင်းပေါ်လာပြီတန်ကျောင်းပေါ်လာတော
ตะมาดีเนี่ยเสร็จสรรเนี่ยตรุก็เปลี่ยนเนี่ยเปลาะดีได้ဥစ္စာဘယ်တော့မှအားမရမတတ်ပါမှအနားထောင်ရမှာအဲ့ဒါသူတို့ကိုယ်တိုင်တတ်ဖို့လဲလိုလာတယ်မင်းတို့မကြီးလည်းသဘောကြတယ်အဲ့ဒီတန်တန်เจ้ามาသွားပြီးတော့တန်တဲเจ้ามาသွားပြီးတော့မင်းသားတွေတချို့အင်္ဂလိပ်စာသင်ကြပါပြီခွန်ကြီးတို့ခွန်ကြီးတွေကဆရာသမားတွေကဒီကြီးကလေးကတို့အရေးကြီးတဲ့ကိစ္စမှာတို့မတတ်နိုင်တော့ဘူးဆိုတဲ့ဥစ္စာတ
Ponyo, Lello Mamadin, and then a Lello Lagate, eh? No, English Babayo. English now, my boy, let them up with Nanga Sundayo. All Nanga Sundunga, do you? Commissioner Menjiga Ponyo to Messi, Toroja, Jaraga, Jokja, Kuba, Koja. ဒီရတဲ့တခုကြားတဲ့ပြောဦးမယ်။အင်းဝါလက်ထက်မှာသူဟံဝါလာအုပ်စိုးတယ်။ဆံသူဟံဝါလာအုပ်စိုးတော့ကဒီဖုန်းကြီးတို့ဖုန်းကြီးတွေကနေရာတိုင်းမှာဒီအရာချင်းတင်နေတယ်။ဆံသူဟံဝါလာအုပ်စိုးတဲ့အချိန်မှာသူတို့သူ့ကိုပုံကံမလာသိကြောက်တယ်။ဘုန်းကြီးများကဒုံကလေးခောက်လိုက်ပြီဆိုလို့ရှိရင်သင်ကတရားလဲဟုတ်တယ်၊နေရာလဲဟုတ်တယ်၊စသင်းညာတယ်။ဒါတော့ဒီ ဒီအဖွဲ့ပုံကံမှာဆိုရတယ်ဆိုပြီးတော့ဘုန်းကြီးတွေကိုတကယ်အဲသူတို့ဒီအလိုတော်ကြီးတွေနဲ့လည်းပါမှာပေါ့ရှမ်းမတ်တွေနဲ့တိုင်ပင်ပြီးတော့ဘုန်းကြီးတွေဆွမ်းစားပင်တယ်ရှင်မင်းကဆွမ်းစားပင်တယ်ဆိုတော့ဝမ်းသာအားရနဲ့ဆရာပညာရှိတွေပါတော်တော်များများပါသွားတာပေါ့ငကောကသူတို့မပြူပြီးသားဆိုတော့ကိုမန္တတဲမှာဘုန်းကြီးတွေဆွမ်းစားလို့လားဆွမ်းစားပြီးလားမစားခင်လားမသိဘူးတခါတည်းရိုးရိုးရဲရဲန
ပြေးနိုင်တဲ့ဘုရားကြီးတာလွတ်တာစာတတ်ပြီးတော့300ကျော်လောက်ပါသွားတယ်လို့အဲဒီလုံးသမိုင်းကတော့ရှိတယ်ဆိုတော့ဘုန်းကြီးတို့ကဒီနည်းနည်းအိစာရှိလို့ရှိရင်ဆရာအလုပ်နေရတယ်ဘုန်းကြီးတွေမှာနည်းနည်းအရာထင်တယ်ဘိုင်းကိုပမာဏနိုင်ငံအောက်ဘိုင်းကိုပါသွားတယ်အဲပမာဏနိုင်ငံအောက်ဘိုင်းရသွားတယ်အချိန်မှာကောင်းရှင်းတာမင်းကြီးကစိတ်ကောင်းတယ် ကိုကြီးကျောင်းဆိုတဲ့ဥစ္စာအရေးအဝါတာကောင်းတယ်ကလေးတွေပညာသင်ဖို့စိတ်ကောင်းတယ်ကလေးတွေခုပညာသင်နေတာကတော့ဘာသာရေးပညာပဲသင်တယ်လူမှုရေးတဲ့ဆိုင်နဲ့ကနန်းတင်ချာတို့ဘာတို့ပါသင်ပေးလိုက်ရလို့ရှိရင်ဒီဥပုသ်တဲ့ပုဂ္ဂိုလ်ဆိုတာကိုယ့်ကိုဒီတောနာမာသာကြောက်တာသူတို့အထိုက်လျောက်တက်နေတာတော့ဒါသဘောကျတယ်သူတို့ဥပုသ်တို့ကြီးပွားလာတယ်ဆိုတာသူတို့ကဂုံယူခြင်းတယ်သူတို့လည်းသူတို့
ပထမဆုံးခုနကလိုပဲလျှောက်တော့ဘုန်းကြီးကြောင့်လေအများကြီးကနန်းတင်ကြတယ်ပါတယ်တင်ကြတယ်နောက်တင်ရတာဘာဖြစ်လာလဲလို့ဆိုတော့ဒီပညာဝန်တို့ပညာဥတ္တကဗုဒ္ဓဘာသာမဟုတ်ဘူးကျောင်းထဲမှာအစီအစေးလာတဲ့အခါကျတော့တချို့လဲအလိုက်ဒီဆိုလောကမြူကလို့တဲ့တချို့ကလဲပဏာကြီးစီးပြီးတော့ဝန်ထမ်းမကြိုက်အဲ့ဒါနဲ့စမ်းကြည့်ပဲတည်ဖြစ်ပြီးတော့တချို့ကျောင်းတွေပြတ်ကုန်ရော တချို့နည်းနည်းမှမှရှိတဲ့ကြောင်းနေကြတော့ကနန်းနေကြမသိကောင်းဘူးသိကောင်းတယ်မသိကောင်းဘူးသိကောင်းဘူးသိကောင်းနေနဲ့အဲ့ဒီဝါဒတွေကွဲလိုက်တဲ့ဥစ္စာကြောင်းတွေအများကြီးပြုတ်ကုန်တာပဲနည်းနည်းကလေးခံနေရရှိတဲ့ကြောင်းတော့သာကြံတော့တယ်ဒါကြောင့်ဘုန်းကြီးတွေနဲ့ဒီကြောင်းသားတွေနဲ့လက်လွတ်မှမသိမြို့ဘိုင်းကစားပြီးတော့လက်လွတ်လာခဲ့တယ်အဲနောက်တော့တပြည့်ပြည့်တော့ဘိုင်းကပါမသိနိုင်တော့လက်လွတ်လ
တချို့လည်းမရောက်ခလားလေးစားတယ်တချို့လည်းမလေး